ဒီနေ့အဒနာတော်2565ခုကောဇာနေ့1383ခုတော်စလင်းလာဇန်6ရက်2022ခုနှစ်6လပိုင်း14ရက်အင်္ဂါနေ့ညချမ်းခါကာလမှာစခိုင်းမျိုးကျွေးမင်းဝရကွက်တိဇာရွှေစီကျောင်းတိုက်အတွင်းမှာဘုန်းဘုန်းတို့38ပြာမင်္ဂလာတရားဒေသနာများ โฮจาราเกดารีกนีเมงลเดียรออไปในเสดวัสัตตเดามงลาคันดิจัตทวัสัตเดาทมนานิจัตเดนกาลนัดมะตาเกจจายตังมงลาเมูดมะฮนยคันดิมงลาเนาะทินีทวัสัตเดามงลาทวัสัตเดาโซระ ပြောဆိုဆုံးမလာပြီဆိုလို့ရှိရင်나ယူလွယ်တတ်တဲ့သဘောဒါဝသောဝသတ္တရာလို့ခေါ်တယ်။ဆရာကြီးတကုံဥထုံးမြေကဘလို့လေးရေးပြတော့ចောင်းကျိုးပြညုံဆုံးမစကားကိုပြောကြလာကနားလွယ်စီအဲ့ဒီကဗျာလေးတွေကပြည်တိချံချာလေးစဉ်းစားပြီးတော့ဆိုရင်အလွန်ကောင်းတယ်နော် သောဝေဋ္ဌိတံရခတ်သိंစိတ်ကိုချုပ်ထိန်တိခံလေ။ကြောင်ကြူပြညုံသုံးမစကားကိုပြောကြလာကနာလွယ်စီ။အကြောင်းအကျိုးတဘာဝကြကြကိုယ့်ကိုအကျိုးရှိအောင်ပြောလာပြီဆိုလို့ရှိရင်မမာနာរីခံမနေပဲနဲ့မောဟរីဖုံးလွှမ်းမနေပဲနဲ့ဒါကိုနာခံလွယ်တဲ့စိတ်ရှိရမယ်ပေါ့နော်။ အဲ့လိုလိုရှိရေတောဝါသတ္တတာမင်္ဂလာ ਨੇ ပြည့်စုံတယ်မင်္ဂလာဆိုတာဘာတုန်းပြစ္ဆုတ်ပန်တန်တရာနှစ်ဖြာသောကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတယ်လို့မင်္ဂလာလို့ဆိုတာဒလို나ယူလွယ်တဲ့စိတ်ရှိခြင်းဟာလည်းပဲပြစ္ဆုတ်ပန်တန်တရာနှစ်ဖြာသောအကျိုးစီးပွားတွေကိုများစွာဖြစ်ထွန်းစေနိုင်တယ်လောကီလိုရောလောကုတ္တရာလိုရောလောကရေးရာမှာရောဓမ္မရေးရာမှာပါပါ အကျိုးကျေးဇူးများစွာရရှိနိုင်။နောက်ဆုံးနိဗ္ဗန်ထိမည်ညာဘုံညာဖြစ်နိဗ္ဗန်ချမ်းသာကိုမျက်မှောက်ပြုနိုင်သည့်အထိအကျိုးကျေးဇူးများသွားနိုင်နေတယ်။ဒါကြောင့်တောဝါစัทတတားမင်္ဂလာတရားဖြစ်တယ်လို့ဘုံဘုံတို့နားလည်ကြရအောင်เนาะ။ဒီမင်္ဂလာကိုမြတ်စွာဘုရားကကြီးပွားချောင်ချမ်းသာချောင်ဖြစ်တယ်ဆိုတာကိုအင်္ဂုတ္တပါဠိတော်သက္ကနိပတ်ထဲမှာ ပရိဟဏေယသုတ္တမဟောဒါတာကိုကြည်င်အားဖြင့်ထင်ရှားရဲပေါ့အဲ့ဒီသုတ္တမမြတ်စွာဘုရားကနကမ္မာရာမတ္တာအမှုကိစ္စအစ်သက်မှာမွေးလျော်တဲ့သဘောမရှိဘူးဆိုရင်နဘတ်္တာရာမတ္တာစကားပြောမှုမှာမွေးလျော်နှစ်ချိုက်ပျော်ပိုင်းမှုမရှိဘူးဆိုရင်နနိဒ္ဒရာရာမတ္တာအိပ်စက်ငိုက်မြီးမှုမှာမွေးလျော်ပျော်ပိုင်းမှုမရှိဘူးဆိုရင် နာသင်္ကတိကာရမတ္တာအပေါင်းဖော်မှာမိလေရောပြုတ်ပိုင်းမှုမရှိဘူးဆိုရင်သောဝါစัทတတာသူတော်ကောင်းတွေအကြောင်းကြိုပြပြီတော့စုစုံမှာတဲ့အခြေအကိုနာယူလွယ်တဲ့သဘောရှိမယ်ဆိုရင်ကလျာဏမိတ်တတာမိကောင်းဆွေကောင်းရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်တော့မှမစွတ်ရုပ်ဘူးလို့အဲ့လိုမြတ်စွာဘုရားဟောလောဒီမှာမှာတွေ့ရတော့ဆိုတော့နကမ္မရာမတ္တာ နာဘတ်တာရာမတာနိဒ္ဓတာရာမတာနသင်ကနိကာရာမတာသောဝသတ္တတာကလေဟာနာမိတ်တာတာကြီး6တာเนาะအဲ့ဒါဗောမွန်တို့ကို့ဘဝမှာမစွေုပ်ချင်မှုဆိုရင်เนาะအမှုသစ်မှာဟွကိုရီမှန်းတာရက်เนาะပန်းတိုင်ကိုရောက်သွားစီရတဲ့အလုတ်ကလွဲလို့เนาะကျန်တဲ့အလုတ်တွေကိုဟိုဟာလေးလှုပ်ချင်ဒီဟာလေးလှုပ်ချင်ဆိုရင် အဲ့ဒါစုပ်ယုတ်သွားနိုင်အဓုတိဖြစ်ဒီဒေသနာတွေကမဉဏ်ဖို့ဉာဏ်ရေးကိုရှീရှုပြီးတော့ဟောတာ ඕ အဲ့ဒါအမှုကိစ္စတက်ကလေးတွေမှာစိတ်ဝင်စားပြီးတော့ဟိုကလှုပ်ချင်းတရားလှုပ်ချင်းအဲ့လိုဆိုလို့ရှိရင်ဒီဓမ္မရေးရာမှာဒီလူဟာမတိုးတက်နိုင်ဘူးပေါ့နော်အဲ့လိုပဲစကားပြောတာပြောတယ်ပြောနေနေတာပဲပြောအောင်ပြင်းတယ်လို့ကိုမရှိဘူးဆိုရင်ဒီလူဟာလည်းပဲတိုးတက်ဖို့မလွယ်ဘူးစုပ်ယုတ်နိုင် အိစေမှုမှာမွေ့လျော်နေတယ်နိဒါရမတ္တာဒါဆိုးရုံနိုင်တယ်တင်ဂနိကာရာမတ္တာအပောင်းပုံမှာမွေ့လျော်နေမယ်ဆိုရင်လည်းဒါဆိုးရုံနိုင်တယ်နော်အဲ့လိုမျိုးပုံပုံတို့နာကမ္မာရာမတ္တာနဘတ်တာရာမတ္တာနိဒါရာမတ္တာနာတင်ဂနိကာရာမတ္တာအဲ့ဒါပြီးတော့ပုံပုံတို့လိုက်နိုင်ရမယ့်တာဏတာဘာတော်သတ်တတာနော်နာယူလွယ်တဲ့စိတ်ရှိရမယ်ကလျာဏမိတ္တတာ မေကောင်းခြေကောင်းရှိရအဲ့ဒါမြတ်စွာဘုရားပသုယအကြောင်းတရား6ပါးဆိုပြီးတော့အင်္ဂုတ္တပ္ပလိတော်ထဲမှာဟောထားတယ်အဲ့တော့ကိုကဒီတရားတွေနဲ့မပြည့်စုံမှုဆိုရင်ဆန့်ကျင်မဲ့အနေနဲ့ဆွယသွားနိုင်တယ်ပေါ့ဒါို့လည်းပဲဘုံဘုံတို့မြတ်စွာဘုရားတက်ကအတိုင်းသာမယွာမှာသတင်း၃နှောင်းကနှတ်သားတစ်ပါးကမြတ်စွာဘုရားကိုလာပြီးတော့လျှောက်တာရှိတယ်မြတ်စွာဘုရားတဲ့ရဟန်းတော်တွေဟာ ကမာရမတာအမှုသက်မှာမွေးလီော်နေမဲရှိယင်ဘဒ္ဒာရမတာစကားပြောမှုမှာမွေးလီော်နေမဲရှိယင်နိဒ္ဒာရမတာအိပ်စက်မှုမှာမွေးလီော်နေမဲရှိယင်အဲ့ဒီ၃ချက်နဲ့သာပြည်ရှင်ယကုတ္တူတရားတွေမှာမတိုးတက်နိုင်ဘူးမကြီးပွားနိုင်ဘူးခရားလို့ပြော။အဲ့ဒါမျိုးဆိုဘဲကမနဲ့ခင်းရောက်တဲ့အခါကျတော့ယဟန်တော်လေးကိုခေါ်ပြီးတော့ညာနတ်သားတစ်ပါးငါ့ကိုအဲ့လိုပြောတယ်။ယဟန်နေပေါ့ပေါ့ရော့ရော့နေတာကိုနတ်တွေတောင်တိနေတယ်။ယဟန်နေရဲ့အပေါ်မှာ အချို့ယမ်းနေရေပေါ်မှာအာမရလို့နတ်ကလာပြောတဲ့သဘောပေါ့အဲ့ဒါမြတ်စွာဘုရားကဟုတ်တယ်တဲ့သူပြောတာမြတ်စွာဘုရားကလည်းထောက်ခံတယ်เนาะအမှုတိမမှွေးလေရောနေမြဲစကားပြောမှုမှာမွေးလေရောနေမြဲအိရှက်မှုမှာမွေးလေရောနေမြဲဆိုရင်သူဟာမကြည်ပွားနိုင်မူဆုပ်ယုတ်လိမ့်မယ်ပျက်စီးလိမ့်မယ်ပေါ့เนาะအဲ့ဒါမြတ်စွာဘုရားနောက်ထပ်၃မျိုးထပ်ဖြည့်ပြီးတော့ဆုပ်ယုတ်ကြောင်းတရား၆ပါးဆိုတော့ဟောနတ်သားပြောတဲ့ရှေ့က၃ပါးမှာနောက်ထပ်ဗာထပ်ထည့်တော့ဆိုတော့တင်ဂနိကာရာမတ္တ ပေ媽媽媽媽ာင်းပေါ်မှာမွေးလေရောပဲဒေါဝသတ္တတာဟောဒီကနေ့ပြောနေတဲ့မင်္ဂလာတရားရဲ့စန့်ကျင်ဘက်เนาะပြောတာဆိုတာကို나ယူလွဲ့တဲ့သဘောမရှိဘူးเนาะဒုဝေဇအပြောခက်အဆောခက်ဟုတ်လားဒီကနေ့ပြောတဲ့မင်္ဂလာနဲ့ဆန့်ကျင်ဘက်ပေါ့ဒေါဝသတ္တတာနောက်ပြီးတော့ပါပမိတ္တတာမေယုံမှာဆွေယုံမှာရှိမယ်အဲ့ဒီ၃ချက်ထပ်ပေါင်းလိုက်မယ်ဆိုလို့ရှိရယ်ဆွေယုံကြောင်တရား၆မျိုးဖြစ်သွားတယ်เนาะ ဒါဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဆွေရုပ်လိမ့်မယ်လို့မြတ်စွာဘုရားဟောတာ။ဒါကြောင့်ဘုန်းဘုန်းတို့ဘဝမှာကုသိုလ်တရားတွေနဲ့အကျိုးဆက်ဖြစ်တဲ့စံသာဒုက္ခနဲ့တော့ပြည်စုံခြင်းနဲ့တိုးတက်ခြင်းနဲ့ကြည်ပွားခြင်းနဲ့ဆိုလို့ရှိရင်တော့အကြောင်းအကျိုးပြပြီးတော့တဘာဝကြာကြာပြောလာတဲ့အနှစ်သာရရှိတဲ့စုံမဇာတာတွေကို나ယူလွယ်တဲ့စိတ်အခြေခံကောင်းကောင်းရှိဖို့မလိုဘူးလားလိုရဲ။အဲ့ဒါမြတ်စွာဘုရားကအကြောင်းအကျိုးတဘာဝကြာကြာ ပြောလာပြီဆိုလာပြီဆိုရင်အဲ့ဒါလိုပြောလာတဲ့ပုံကိုရွှေဦးကိုညွန်ပြတဲ့ပုံကိုလို့သဘောထားရမေးလို့အဲ့လိုတောင်မြတ်စွာဘုရားဟောတယ်။ဒါလည်းပဲဘုန်းဘုန်းတို့ဟိုတလောကတောင်ပြောလိုက်ပါသေးတယ်ရာဒာယဟန်ဆိုတာလေကတင်ညုကတဝေကြီးကတင်ညုတာမင်္ဂလာထဲမှာပါသွားတယ်။ရှင်သာတိပုဒ္ဒရာကယဟန်ပြုပေးတာလေစွန်တစွန်လောင်းမှုတယ်ဆိုလို့ဟုတ်လားစွန်တစွန်လောင်းမှုတဲ့ကြီးစုကိုထောက်ပြီးတော့ ราดาปุณฑายีကိုယဟန်ပြုတ်ပေးတာပြုတ်ပေးရချောတ်တယ်ဘုံးဆိုအရည်ราดาปุณฑายีอ่ะအလွန်မှပြောရဆူရလွဲ့တယ်တစ်ခါပဲနှစ်ခါပြောကြရမလို့ဘယ်ခါပြောတာရင်မှတ်တယ်ไลน์နေတဲ့ကျင်သုံးတယ်ဟုတ်လားအဲ့ဒါကြောင့်မလို့သူဟာမျက်မျက်စံသံပဲယဟန္တာဖြစ်တယ်အဲ့ဒီราดาယဟန်ยีကိုအကြောင်းပြုတ်ပြီးတော့မြတ်စွာဘုရားကကို့ကိုအကျိုးသိင်အကြောင်းသိင်ပြောလာပြီဆိုရင်나อยู่လွယ်တဲ့စိတ်ရှိရမယ် နောက်ဆုံးခတ်မာမှာပြောပြီးဆိုရင်တောင်းနော်တဘာဝကြရတဲ့အကျိုးချမ်းစီလေော်တဲ့တရားစကားမျိုးဆိုရင်ရွှေဦးကိုညွှန်ပြတဲ့လူလူသဘောထားပြီးတော့မျက်မျက်နှာတို့တံပေါ်ထားပြီးတော့အစိုးမအတွေကိုနာယူလွယ်တဲ့စိတ်ရှိရမယ်ဒါဆိုရင်ပေချောက်တုတ်တက်ကြီးပွားမင်းလို့အလိုခေါ်တာနိတိနံဝပောဒတာရန်ပတ်တိဝိဇ္ဇဋ္ဌိနဣဂိရှဝါရိမေတာဝေတာဋိတံပန္တိတံဗဇီတာဋိတံဗဇာမန္တတာတေယောဟောတိနဗပါပီရော ဒါကဘုံဘုံတို့တာသနာတော်မှာအလွန်ထင်ရှားတဲ့ကာထာလေးပဲเนาะနိတိနဝပောတာရဉ္ဇံပတ်တိဝိဇ္ဇာတ္တိနနေခရဝါဒီမေတာဝေတာတိတံပန္တိတံပစီကိုယ့်ရဲ့အပြစ်ကိုပြပြီးတော့ကိုမကောင်းတာကိုထောက်ပြပြီးတော့เนาะကိုယ့်ကိုနှိပ်ကွပ်ပြီးတော့ဆုံးမမယ်ဆိုလို့ရှိရင်ရွှေဦးကိုပြတဲ့လူလိုသဘောထားပါအဲ့။များသောအားဖြင့်ဘုံဘုံတို့တွေက ကို့ရဲ့မကောင်းတဲ့အချက်ကိုထောက်ပြပြီးတော့ပြောမယ်ဆိုရင်ဒေါသဖြစ်ကြတာပဲများတော့เนาะတကယ်ဆိုရင်ချូចូចသာသာလေးပြောတဲ့လူတွေဆိုတာရလွယ်ပါလေတဲ့ကို့ရဲ့အပြစ်ကိုပြပြီးတော့ကို့ကိုပြောရရင်အမုန်းခံပြီးတော့ပြောတဲ့မိษွေမျိုးကပို့ပြီးတော့ရခဲ့တယ်လို့အဲ့လိုနေတီမှလည်းဆိုတာရှိတယ်တကယ်လက်တွေ့မှာလည်းအဲ့ဒီအတိုင်းပဲဒီမှာတော့မျက်စွာပြားကเนาะအပြစ်ကိုပြပြီးတော့ကို့ကိုနှိတ်ကုတ်ပြီးတော့เนาะပြောတဲ့ပညာရှိတို့မျက်တွေ့မယ်ဆိုရင် နိတိနဝပို့တာကမြေကြီးထဲမှာမြုပ်ထားတဲ့ရွှေအိုးကိုညွန်ပြတဲ့လူလူတဲ့เนาะခုနကမှရွှေအိုးတစ်လုံးရှိတယ်။သွားမြုပ်ချည်ဆိုဘလောက်မြန်ကြည့်စူးတင်မလို့ဟုတ်တယ်မဟုတ်လားလက်တွေလေးသေးချာစဉ်းစားကြည့်ပေါ့နော်အဲ့လိုမျိုးသားဘုန်းဘုန်းတို့တွေကကို့အပြစ်ပြပြီးတော့เนาะဆူဆုံမှတဲ့ပုံကိုရွှေအိုးကိုညွန်ပြတဲ့လူလူများသဘောထားနိုင်မယ်ဆိုလို့ရှိရင်တာတိတံပစမနတသေယောဟောတီနပပီဟောတယ် အဲ့လိုပုံကူမျိုးကိုများချင့်ကပ်မယ်ဆိုလို့ရှိရင်တေယောဟောတိနပပိယောမြင့်မြတ်မှုသာဖြစ်လာလိမ့်မယ်ယုံညံ့မှုဆိုတာဘယ်တော့မှဖြစ်လာမှာမဟုတ်ဘူးတဲ့တေယောဟောတိနပပိယောအမြတ်ပဲရှိတယ်အရှုံးမရှိဘူး။မြင့်မြတ်မှုပဲရှိတယ်ယုံညံ့မှုမရှိဘူးလို့အဲ့လိုများစွာပြန်ဟောတယ်။ဟုတ်လား။ဒါကြောင့်မလို့မြဲစွာပြန်လက်တက်ကနောက်ရှင်ရာဟုလားဆိုလို့ရှိရင်ဒီအဆုံးအမကိုနားယူလို့ရတဲ့စိတ်အဆုံးအမကိုမြင့်နိုးတဲ့စိတ် ကိုဘာမြန်ကောင်းအောင်နော်ဘေးကပြောလီမလဲလို့သူတို့ဘားရဲ့အစုံးမကိုမျှော်လင့်တဲ့စိတ်ရှိတဲ့နေရာမှာနော်စံပြပုပ်ကိုဖြစ်ခဲ့တာပေါ့ဘလောက်ထိရှင်ရဟူလာရဲ့အကြောင်းကနော်ကြော်ကြလဲသူ့ရဲ့စိတ်ရက်ကလည်းဘလောက်ထိနူးညံ့သိမ့်မွေ့လဲဆိုရင်အနဲ့လဲနိုင်လဲနိုင်လက်တကုတ်သေးလေးတွေကုတ်ပြီးတော့နော်ဒီကနေ့ဒီသေးလုံးနဲ့အမျှငါကိုဆုံးမတဲ့လူတွေ အကောစအုံမတဲ့အကြောင်းအရာတွေရှိပါစေဖြစ်ပါပါစေအစုံမကိုလောက်ရားကြရတယ်ဘုနော်ဒါခတကယ်လက်တွေ့မှာတေးသေးသေးလေးလေးနဲ့စဉ်းစားကြည့်လို့ရှိရင်အလွန်အသေးပဲရှိတယ်ဒီဥစ္စာကဘုဖုနုတွေတွေဟာတကယ်ပညာရှိသူတော်ကောင်းတို့ရဲ့အစုံမနဲ့တာမကင်းမဲနဲ့နေမယ်ဆိုလို့ရှိရင်လောကီလိုရောလောကုတ္တရာရော ဟုတ်လားလောကကြီးရာရောဓမ္မကြီးရာရောတုတ်တဲကြီး بوا ဖို့ပဲရှိတယ်ဆွေဦးဆရာအကြောင်းမရှိဘူးဟုတ်လားဒါကြောင့်ဒီနီးလန်းလို့ဒါဘုံဘုံတို့အစုံအမအတေရတကယ်တန်းကချမ်းသာကြောင်နီးလန်းနေလို့ဆိုရမှာပဲလीဒါတွေဘုံဘုံတို့တံပိုးထားဖို့မလို့ဟုတ်လားလုပ်ရဲ့နော်ပြီးတော့ဘုံဘုံတို့ပြိတ္တကတော်မှာတော့ထင်ရှားတဲ့တော့အစုံအမကိုလိုလားတဲ့ဖြစ်ရယ်လေးတခုဒါလေးတွေကဟိုနီးอยู่ဖို့ဘုံဘုံကပြောပြတာပါသာကာတာဝကတန်ရုပ်ပန္တိတော်မှာ ကန္တထေနတုတ်တံဆိုပြီးတော့ထင်ရှားတဲ့တုတ်တံတစ်ပုဒ်ရှိတယ်။အဲ့ဒါလေးကဗာပြောတော့ဆိုတော့တခါတုန်းကကောသလအတိုင်းရတောအုပ်တစ်ခုမှာရံတော်လေးတစ်ပါးတရင်သုံးတယ်။အပေါင်းဖို့ဟိုအဖော်ရဟန်းတစ်ပါးမရှိဘဲနဲ့တစ်ပါးတည်းတရင်သုံးတယ်။အဲ့ဒီနမှာလေရေကန်ကြီးရှိတယ်ရေကန်ကြီးကလည်းကြားရေပေါတယ်။အဲ့ဒါဒီနေ့တော့သူစွန့်ငံ့ပြန်လာ။ ဆုံးငါပြန်လာရင်းနဲ့အဲ့ဒီရေကန်ထဲဆင်ရေချိုးတာပေါ့နော်အဲ့လိုရေချိုးတဲ့အခါကျတော့ဒီကြာပန်းရဲ့အနံ့အလွန်မွှေးတာကိုဥိတော့ရေချိုးရင်းနဲ့အဲ့ဒီအနံ့မျိုးသူအာရပါးရရှူလိုက်တော့အဲ့လိုရှူလိုက်တဲ့အချိန်မှာအဲ့ဒီရေကန်စောင်းတဲ့နတ်ကကိုတင်ပြပြပြီးတော့သူ့ကိုအပြစ်တင်တယ်တင်းကိုဘူးမလည်းမပေးဘဲနဲ့ဒီကြာပန်းအနံ့မျိုးအာရပါးရရှူးနေတာဒါခိုးခြင်းအမျိုးမျိုးရှိတဲ့နှစ်တွေကခိုးခြင်းတစ်မျိုးပဲ เนี่ยอนั่นตะค้อไปหลุပြောရေတဲ့အန်ဩသွားတယ်ရဟန်းတော်ကလေအခဏစောစောတုန်းကမှအဲ့ဒီတော်သေးမှာလှမ်းမကန်းမှာအဲယက်တိတပားနေတာလဲရှိတယ်အဲ့ဒီယက်တိကလည်းအကျင့်နဲ့တော့တိတ်ပြီဆုံးဟာမရအောင်အဲ့ဒီယက်တိကအဲ့ဒီရေကန်ကြီးတဲ့ဟာကြာဆွဲတွေကိုလဲတူးတယ်ကြာပန်းတွေလဲတဝွေကြီးအများကြီးချိုးသွားတာဒါို့လဲရဟန်းတော်ကမြင်လိုက်တယ်စောတော်ကအဲ့တော့အဲ့ဒါကိုကြည့်ပြီးတော့သူကဗါပြောတော့ဆိုတော့ဩ ငါကြာပန်းလည်းချိုးတာလည်းမဟုတ်ကြာဆွေလည်းတူးတာလည်းမဟုတ်ဒီအနံလေးရှူတာနဲ့ငါ့ကိုတခိုးလို့ပြောတယ်ဆိုတော့အာကြာဆွေဒီတူးပြီးတော့ကြာပန်းနေတဘွဲ့တစ်ပိုက်ကြီးချိုးတော့တယ်လူကြတော့သင်္ဘားမှမပြောပါလားညဏ်လာလိုက်တယ်ဆိုတဲ့သဘောမျိုးပါနော်အဲ့လိုမျိုးယဟန်တော့ပြန်ပြောတဲ့အခါကျတော့အဲ့ဒီနတ်ပြန်ပြောတဲ့ဂါထာနှစ်ပုတ်ကစဉ်းစားတဲ့အကောင့်နဲ့ပေါ့နော်ဘာပြောလို့ဆိုတော့ အာကိဏလौတော့ပူရီတော်ဓာတိဇေလံဝမခိတော်တတမိမေဝေစနံနက်တိတွင်စာရဟမိဝတ္တကေအတိဗျာဗာပြောဆိုတော့အာကိဏလौတော့ပူရီတော်လေမကောင်းတာတွေနဲ့ရောပြုံးနေတဲ့ယောက်ျားတဲရောက်ဘလောက်ထိတောင်ဆိုးနေတုန်းဆိုလို့ရှိရင်ဓာတိဇေလံဝမခိတော်လေနော်အထင်းတွေရဲ့လက်နှီးစုပ်လို့ပေးချင်တယ်။ဘာဖြစ်ဖြစ်တုတ်တာလက်နှီးစုပ်ကြီးဟုတ်လား အဲ့လိုအပြစ်တင်နေရောပြွနေတဲ့တတမိမိဝဆနံနဲ့တည်းအဲ့လိုပုံကူမျိုးမှာငါဘာမှပြောစရာအကြောင်းမရှိဘူးတဲ့တွင်းသာရဟမိဝတဝီတင့်လို့စင်ကြင်းကိုရှာနေတဲ့လူအတွက်တော့ပြောစရာအများကြီးရှိတယ်တဲ့သောသောကဂျာဇယ်တီတူးသွားတာဂျာပန်းနေချိုးသွားတယ်ဆိုတာသူကမကောင်းမှုတွေနဲ့ရောပြွနေတယ်။နောက်အထင်းတွေရဲ့လက်နှီးစုံလို့ပေးချန်နေတယ်သူတို့ဘာမှပြောစရာမရှိပါဘူးတဲ့အနေကနတ်တာပောတတ်တာနေဆန်သူစီကဝေတိနော ဝါလည်းကမတ်တန်ပပတ္တအဘမတ်တန်ဝခာယတိနော်အနေကနတ္တတန်ရှင်းစင်ကြဲတဲ့၄္စအမြေရန်သူစီကဝေတိနောစင်ကြဲခြင်းကိုပဲရှာဖွေနေတယ်ပောတတ္တနော်တင်လို့လူတယောက်အဲ့အတွက်ဝါလည်းကမတ်တန်ပပတ္တတာမီးပြားလောက်ရှိတဲ့အပစ်ကလေးကမကောင်းတာလေးကအဘမတ်တန်ဝခာယတိငါးစိတ်ထဲမှာတင်တိုင်ကြီးလောက်လို့ထင်ရတယ်ဟောပြောပုံလေးနော် သခခ်မ်တရခ်ခတ်သရစြာပကြနတ်တကစိ်တ်ရာတနာရာှ်လစ်တာရြ်ပတတ်တတတ်လရောအတွ်သမပာလခ်အခာသခ်သခခ်သတ်ရခရ်ပ်ခ်ရာသသတတတပ်လလာနည်။ 哦တေးရငါစင်ကြဲတာကိုသိတယ်ငါရဲ့အချိုးစီဘာကိုလဲလိုလားတယ်ငါကောင်းဖို့အတွက်တင်ပြတာလို့ငါကောင်းကောင်းနားလည်သွားတဲ့အတွေးကြောင့်နောက်ငါ့ကိုချုပ်ရင်းကြင်မြန်တွေ့မယ်ဆိုလို့ရှိရင်ပြောပါပြောရင်အမှန်တပါနဲ့ပေါ့ပြောစမ်းပါပေါ့အင်းစိတ်မတိုးတော့ဘူးနော်ငါရဲ့မဟုတ်တဲ့အချက်တွေငါမတင်တော့ရဲအပြောတွေနော်နဲ့ဆိုတော့စိတ်ကိုတော့မြင်နိုင်အခုနောက်တော့စိတ်ကိုပဲလှမ်းပြောနေတာသူဟုတ်လားငါရဲ့မကောင်းတဲ့စိတ်ကူးစိတ်သန်းတွေမြင်မြင်မယ်ဆိုလို့ရှိရင်ငါ့ကိုပြောပါ အဲ့လိုပြောတဲ့အခါကျတော့နှက်ကဘာပြန်ပြောရတယ်ထင်တယ်။ငါအင့်ုံမှီပြီးတော့အသက်မွေးနေတာမဟုတ်ဘူးတဲ့။ငါ तें ရဲ့ထာမှာအလုတ်လုပ်နေတဲ့ခစားနေတဲ့ကျွံတယောက်လည်းမဟုတ်ဘူးပေါ့နော်။တကယ်ဆိုလို့ရှိရင်တင်းကိုယ်တိုင်ပဲမပါလို့လို့ရှိရင်ကောင်းလိမ့်မယ်မပါလို့လို့ရှိရင်မကောင်းဘူးဆိုတာကိုသိပြီးတော့ကိုယ့်အကိုပဲသတိနဲ့နေဖို့ပဲရှိတယ်တဲ့။ဆိုလိုတာကငါမင်းကြွေးတာစားနေတာမဟုတ်ဘူး။ငါမင်းဒီမှာငါမင်းရဲ့အခိုင်းအရှည်လည်းမဟုတ်ဘူး။ တမ်းမလို့ငါဘာမှလုတ်မပေးနိုင်ဘူးတကယ်တမ်းကလည်းပဲကိုကိုတိုင်ပဲကိုသတိနဲ့ကိုထိမ့်သိမ့်နိုင်မှဒါလင်လူရင်းရောက်ပဲဆိုတာကိုလည်းသူကနားလည်ထားလို့ပြောတာဖြစ်မယ်ပေါ့နော်ဒါပေမဲ့သူပြောတဲ့ဇာတ်ကာနည်းနည်းတော့ခက်ဆင်းဆင်းခက်မှမှာတော့ရှိတာပေါ့လေတိုးတော့တကယ်တွေးကြည့်ရင်တော့တဘာဝါတော့ကြာနေတာပဲဟုတ်လားလူတယောက်ကလူတယောက်ကိုအမြင်တန်းဘယ်လိုလုပ်ပြီးတော့မင်းဘာဖြစ်ပြန်မြညာဖြစ်ပြန်ပြီးလို့စောင့်လျှောက်ပေးဖို့ထိမ့်သိမ့်ပေးဖို့ဆိုတာတကယ်တကယ်လက်တွေ့မှာဘယ်ဖြစ်နိုင်မှာတုန်း ကိုကိုတိုင်းတန်ရှင်းစင်ကြင်နေတဲ့ဆိုရင်ကိုကိုတိုင်းမဲတတိမပြက်ကြိုပန်းအာထုံမှတာလည်းကို့အတွက်ရေရှည်မှာအဆင်ပြေမှာပေါ့နော်နောက်မရှင်ငါ့ဘဘပြောမဲဆိုမဲ့လူရှိသားပဲဆိုပြီးတော့နာသူများဘပဲအားကိုးနေလို့ရှင်ကိုရဲ့အားဆိုင်မှုတွေကလည်းရော့ကြသွားနိုင်တယ်ပေါ့ဟုတ်လားဒါကြောင့်မလို့ဒါလေးတွေကဗာလေးတွေလဲဆိုတော့သူတော်ကောင်းစိတ်ရှိတဲ့ပုံကိုယ်တွေဟာเนาะအစုံအမတွေကိုနာယူလွယ်တဲ့သဘောတွေရှိကြတယ်တနည်းအားဖြင့် တဘာဝကြာတဲ့အကျိုးအကြောင်းညင်ညွတ်တဲ့เนาะအဆုံးမဇကားတွေဆိုလို့ရှိရင်သူတို့ဟာတံပေါ်ထားကြတယ်။ဒါကြောင့်မို့လဲသူတို့ဟာជីပွားကြတယ်ချမ်းသာကြတယ်ဗောနော်။အဲ့တော့ဘုန်းဘုန်းတို့တွေလေပဲမင်္ဂလာနဲ့ပြည့်စုံခြင်းနဲ့ជីပွားချမ်းသာခြင်းတွေဆိုလို့ရှိရင်เนาะအပြစ်ပြပြီးတော့ဆုံးမလာတဲ့ပုံကိုရွှေဦးပြတဲ့လူရွှေဦးကိုညှွန်ပြတဲ့လူတို့သဘောထားနိုင်ရမေးရွှေတွေမြတ်စွာဘုရားရဲ့တော့ဒေသနာတော်ကိုဘုန်းဘုန်းတို့စွဲမိဖို့လိုမယ်ပေါ့ဟုတ်လား။အေး။နောက်ပြီးတော့ဘုန်းကြီးမင်္ဂလာနဲ့ပတ်သက်ပြီးတော့ပါပြောခြင်းတော့ရှိတော့။ ဒီဆု <S <S şey um> anyway> um um, ံးမတဲ့ဇကားတွေဟာဘလောက်ပဲကောင်းကောင်းပင်ကောသိတ်ကောင်းနှလုံးကောင်းရှိကြတဲ့ပုဂ္ဂိုလ်တွေကဒါလည်းမြတ်နိုးတာပင်ကောသိတ်ကောင်းနှလုံးကောင်းမရှိဘူးတနည်းအားဖြင့်ဒီဟာတွေရတံပိုးနားမလဲဘူးဆိုလို့ရှိရင်ဒီလိုဆုံးမတဲ့လူတွေပဲဆရာကြီးလောက်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မုံညာတာ၄ရှိတယ်ဒါလည်းမြတ်စွာဘုရားတိုက်ရိုက်ဟောထားတဲ့ဒေသနာတခုရှိတယ်ဩဝါဒေယအနုတ္တေယအတ္တဘာဇ္ဇနိဝါရေယ တတဟိတောဘီယောဟောတိအတတဟောတိအပိယောတဲ့နော်ဩဝတိယဆုံးမရမြေအနုတာတေယအဖန်ပန်ဆုံးမရမြေအတ္တဘာဇမကောင်းတဲ့အကုသိုလ်တရားတွေကနေနိဝရရေးတားမြစ်ပေးရမြေဆုံးမရမြေအဖန်ပန်ဆုံးမရမြေမကောင်းတာတွေကိုတားမြစ်ပေးရမြေပဝန်းကျင်ပုံမှာကိုယ်တကယ်မေတ္တာရှိတယ်ဆိုရင်ပေါ့လေဒါပြီးမှဘာဆက်ပြောတာတုံးတတဟိတောဘီယောဟောတိ အဲ့ဒါလိုဆုံးမတဲ့ပုံကိုတတန်ဟီတော့ပြီရဟောတိစေကောင်းနှလုံး गांव တတ်ခံရှိကြတဲ့အဆုံမရဲ့တန်ဖိုးကိုသိကြမြင်ကြတဲ့သူတော်ကောင်းတွေကတော့ချစ်မြတ်နိုးတယ်တာမဲအတတဟောတိအပီရတယ်။အဲ့စေကောင်းနှလုံး गांव မရှိကြတဲ့အဆုံမရဲ့တန်ဖိုးကိုနားမလဲကြတဲ့ပုံတွေကတော့အပီရမချစ်ဘူးတဲ့မကြိုက်ဘူးပေါ့ဆိုလိုတာဒါို့လေဘုန်းဘုန်းတို့ဘာလုပ်ဖို့လို့တော့နားလဲဖို့လို့အဲ့ဒါမြဲစွာဗျာဒီကဒါလေးဟောတာက နော်ရှင်သာရိပုတ္တရာနဲ့ရှင်မောကလအကသဝကကြီးနှစ်ပါးရဲ့နော်တပည့်တွေနော်အတ္တဇီပြုဏဗတ္တကဆိုတဲ့အဖွဲစီရဟန်းတော်အဖွဲတစ်ဖွဲရှိတယ်သူတို့ကဝီနည်းနဲ့မညီနော်သူတို့ကောင်တရားနဲ့မညီအတ္တမွေးဝမ်းကြောင်းပြုကြတာကိုအဲ့ဒါနောက်တော့သတင်းကြားတော့မြတ်စွာဘုရား၊၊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 ၊ အဲ့ဒါကိုအကြောင်းပြုတော်မြတ်စွာဘုရားဒီကဒါလေးကိုဟောတာနော်ဩဝတိယနုတာတိယအတ္တဘာဇ္ဇဏိဝရေနော်ဘုံဘုံတို့သူတော်ကောင်းအတန်းဝိုင်းမှာနေတဲ့ပုဂ္ဂိုလ်တွေတမမြတ်စွာဘုရားရဲ့အစိုးမတ်တမမြတ်စွာဘုရားရဲ့တာနာမှာနေကြတဲ့ပုဂ္ဂိုလ်တွေဟာဆုံးမရမယ်အဖန်ဖန်ဆုံးမရမယ်မကောင်းတာတွေကနေတားမြစ်ရမယ်ဒါပေမဲ့ဘာလို့တော့နားလဲထားရမှာလဲ။ကောင်းတဲ့လူကားဒါရင်ဒါတွေကိုမြင့်လို့တာမကောင်းတဲ့လူဟာဒါတွေကိုအမြင့်လို့ဘူးဆိုတာကိုနားလဲရမယ်ပေါ့။အဲ့ဒါနဲ့ပသက်ပြီးတော့ နော်ဆုံမတဲ့လူတွေကိုမိုက်တဲ့လူတွေကမုန်းကြတယ်ဆိုလဲဥစ္စာတွေကိုနော်ဇက်တော်တွေထဲမှာတော်တော်များများဟောတာတာလဲတွေးရတယ်ရှင်မာကတ္တပတ်ကိုရောင်မြတ်ကြီးမှာတပည့်နှစ်ယောက်ရှိတယ်တယောက်တော့တစ်ပည့်ကလိမ့်มาတယ်တယောက်တော့တစ်ပည့်ကတော့တိတ်ပြီးတော့မလိမ့်มาဘူးအဲ့ဒါတူကဘာလဲဆိုတော့ဒီလိမ့်มาတဲ့ယံကမထေမြတ်ကြီးရေချိုးဖို့ဆိုရင်တော့တူကရင်းနှွေးကြိုပေးတယ် ဒါမဲ့ဟိုမလိမ့်ပါလေယဟန်က "तू လုတ်တယ်လို့လို့မျိုး तू ကလုတ်တယ်။ဟိုယဟန်ဂျင်းတွဲတယ်လို့ပွက်ခါနေပြီရှင် तू ကမထင်းမြက်ကြီးတွေတွားလျှောက်တယ်။ရှင်ဖျားကဂျွေနေရံသိန်းဖြစ်ပါပြီဗျာ။ तू တဲထားတဲ့ပုံစံမျိုးပေါ့နော်။အဲ့ဒါပြီးပြီးရှင် तू ကအရင်လေးတွေပါပြီးစင်။မထင်းမြက်ကတော့မသိဘူးအစားတော့ကတော့ तू ပဲတဲတယ်ထင်တယ်။နောက်အဲ့လိုလုတ်ပါများတော့ဟိုကိုယ်တော်ကလည်းမခံနိုင်ဘူးလေ။မခံနိုင်တော့တနေ့တော့စောစောလေးနေနေစောတယ်ပြီးတော့ဂျွေနေတွေကိုတစ်ခွတ်စာလေးတော့ပဲခြံထားပေါ့။ဂျံတာတွေကိုအူတုံးနဲ့အကုန်လုံးခတ်ပေါ့အုပ်ထား။ แล้วตัวแล่ป่วยพี่เทมพี่รอရှင်ไปเย็นด้วยอย่างถ้าเออยู่แค่สรแล้วมาเย็นด้วยมันไม่ใช่หูเลยไอ้นี่มาตู้เจ้านี่อกုံปอได้ขาเจอแล้วไอ้หลุไม่เลิกออกไอ้หลุไม่ยู๊ด้าได้ตัวนี้ไม่เลิกออกอ๋อทุ้มมาล่ะปอไอ้หลุทุ้มมาได้ขาเจอแล้วตัวสิทธิ์โดเลยอ๋อง่าหูเยรีต่วนเนี่ยเปียวเลยปอเนาะอะน่ะเนี่ยสิทธิ์โดอยู่แต่บ่าเลิกตรงสรมติเมียจี้เนี่ยตะกานี่เองตัวเนาะมติเมียจี้ณีไม่ค้างเนี่ยด้วยจัง ကောင်းကောင်းမော်မော်လေးချက်ပေးကြဖို့သူကပြောတော့ဟိုကဟင်းနေပါလေချက်ပေးတာပေါ့နေမကောင်းဘူးဆိုတော့အဲ့ဒါလေးတွေ့သူစားပြစ်အဲ့ဒါလည်းတခါတိုင်းနဲ့တွေ့တဲ့အခါကျတော့ပြန်လျှောက်တဲ့အရှင်ဖျားတတ်တာဘီလာဘာလာဆိုတော့ဟာငါပဲတော့မှနေမကောင်းဖြစ်ပါဘူးအဲ့ဒီမှာပြန်ပြီးတော့မေးတဲ့အခါကျတော့ပေါ်ပြန်ရောအဲ့ကျတော့လည်းသူ့ကိုဘယ်လိုမလုပ်ရအောင်ဒါမကောင်းဘူးပေါ့နော်အဲ့တော့ကြည်တန်းအစားတလုံးနဲ့ငါ့ကိုပြောပြန်ပြီပေါ့ကို့အဖြစ်ကိုတော့မမြင်ဘူးနော်ဟုတ်လားဒါပေမဲ့သူလှုပ်တာတဲ့လက်ခံနိုင်ကြတော့မရှိဘူး အဲ့လိုမျိုးပြောလို့ဆိုပြီးတော့ပါလို့လဲဆိုတော့အထင်မြင်ကြီးစွန့်ကံသွာနေတယ်ဟောသင်္ကန်းကြောင်လေးတစ်ခုလုံးအကုန်လုံးဖြက်အမိုးလေးလည်းဖြက်တိုင်တွေဆွဲနှုတ်ထတဲ့အတုံးဆောင်လေးတွေနခွက်ကလေးတွေဗလေးတွေရှိရလဲအကုန်ရိုက်ခွဲပြီးတော့အဲ့ဒါတို့ထွက်ပြေးရောအဲ့ဒီတဲ့ရင်ရမျက်စွာဖ ያ ကြားတယ်ရှင်မကတ္တပသူ့တဘဲကိုဆုံးမာတာမခံနိုင်လို့တဘဲကကြောင်းဖြက်ပြေးတယ်ဆိုကြားတယ်ကြားတဲ့အခါကျတော့အဲ့ဇက်တော်လေးတည်းကိုခေါ်ရတယ်အခုမှဖြက်တာပုံတော့ကလည်းဖြက်တာပဲဆိုပြီးတော့ အဇ္ဇတောတဲမှာဖုရားလောင်းကတူကတင်ဂီလဆိုတယ်နော်စာတိုက်ကလေးတွေ ng တ်တိုက်ကလေးတွေလှုပ်တဲ့နေရာမှာအလွန်ကျွမ်းကျင်တဲ့ ng တ်တဲ့မျိုးဖြစ်တယ်။အဲ့တော့ဒီနေ့တော့မိုးကြီးတွေကကြီးကျယ်ရွာနေရွာတော့အဲ့ဒီတိပင်းကြီးပေါ်မှာတော်တော် ng တ်တိုက်တဲ့အေးအေးဆေးဆေးပေါ့အခက်လန်းလန်းမှာမြောက်တကောင်ကငုတ်တုလားထိုင်နေတယ်မိုးကြီးတွေကလည်းရွှဲလို့မြောက်ဆိုတာအိမ်မရှိဘူးလေတူကအဲ့ဒါနဲ့ ng တ်တိုက်တွေက ng တ်ကလေးကဟဲ့မလှုပ်နေတာတုံးပေါ့မိုးတွေရွာနေတယ် အဲ့တော့တဲ့မဲ့ခြေရီလက်ရီလည်းရှိတယ်ခေါင်းလည်းရှိတယ်အဲဒါနဲ့ကိုနေဖို့အိမ်လေးကိုယ့်အကောလှုပ်ပါလားလူတွေတော့မှအိမ်လေးလှုပ်ထမ်းနဲလူနဲ့တူတူပဲခြေနဲ့ချောင်းလက်နဲ့ချောင်းနဲ့လူနဲ့လည်းတူလိုက်ပါပဲအဲ့တော့ငါခြေရီလက်ရီခေါင်းနေတာလူနဲ့တူတာအဲ့လူတွေလူကမှပြင်ရမှရှိဘူးတဲ့ယောက်ကပြန်ပြောတာအဲ့တော့ငက်ကပါပြောတော့ဆိုတော့အဲစောင့်စည်းမှုမရှိပဲနဲ့အမြဲတမ်းမငိမ့်တဲ့စိတ်တွေနဲ့လျှက်ပေါလော်လီပြီးတော့နော်စောင့်စည်းမှုမရှိတဲ့လူဟာချမ်းသာဖို့မလွယ်ဘူး တကယ်ဆိုလို့ရှိရင်အဲ့မှာချီရီလက်တွေရှိတာပဲအင်္ဂလိပ်ဆောက်ပြီးတော့ကိုအာကိုပတ်ပတ်ရရနမိုးလုံးလေးလုံးလေးနေပါလားလို့သွားပြောလိုက်တာအဲ့ဒါလေးပဲပြောတာပါဟုတ်လားအဲ့ဒါကိုမြောက်ကသူကအတိုက်သေးရနေရတဲ့အတွဲကြောင့်ငါ့ကိုနှိမ်ပြီးတော့ပြောတယ်ဆိုတဲ့သဘောမျိုးပေါ့လေဒီအတိုက်ကလေးတွေကနေနေပြီးတော့ပြောတဲ့အတွဲကြောင့်ဒီအတိုက်ကလေးကိုဖြတ်ပြင်းမယ်ဆိုပြီးတော့တခါတည်းအတင်းဆွဲပြဲလို့ ng ကလွရဟိုမဟာရဲထွက်ပြေးရတယ်အငှက်တိုက်လေးလက်အောင်ပြက်ရအောင်နော် အန်ဒါစဉ်းစားနေရာလေးတွေကိုပြောတာเนาะအဲ့တော့ကောကောင်းတဲ့စကားပြောတယ်ဆိုတော့လည်းပဲတစ်ခါလက်ခံနိုင်အောင်မသာလင်းအကျိုးရတယ်ရှိနိုင်တာโอ้အဒါဇတ်တော်လေးလည်းထင်ရှားတယ်နောက်ထပ်ဇတ်တော်တစ်ပုတ်ရှိသေးတယ်အဲ့ဒီဥစ္စာကလည်းထင်ရှားတယ်ဇတ်တော်လေးတစ်ပုတ်ရှိတယ်เนาะအဝရိယဇတ်တယ်เนาะအဝရိယပိတ္တာတားလေးနာမည်အဝရိယဖေရအဝရိယပိတ္တာပေါ့เนาะသူကဘာလှုပ်တုံဆိုတော့ဂရုတမမြစ်ကိုဟိုဘက်ကန်ဒီဘက်ကန်ကူးတာပေါ့ လီသမားဟုတ်လားအဲ့ဒီတော့ကဘုရားလောင်းကချမ်းသာကြွယ်ဝတဲ့တထီးမျိုးမှဖြစ်ပြီးတော့နောက်တော့သူကတံတွေကရပြီးတော့စီစဉ်ွှန့်ပြီးတော့ရသေဝက်ရသေဝက်ပြီးတော့ဒီဘာဒနတိပြီလာတဲ့အခါမှာဘယင်ကြီးကជីညိုလုံးလုံးသူ့ကိုဥရင်တဲ့ထားပြီးတော့ကိုကိုွယ်ဘယင်ရဲ့ဆရာအအနေနဲ့ကိုကိုွယ်ခံပြီးတော့နေတာအဲ့ဒါဘယင်ကိုလည်းအမြဲတမ်းစုံမတယ်နော်ဘယင်ဆိုတာအမြဲမထွက်ရဘူး ပင်အမြတ်ထွက်တယ်ဆိုလို့ရှင်သူများအမြတ်ထွက်တာလည်းမတူဘူးအများကြီးသူများတွေဆင်းရဲရတတ်တယ်ဒါကြောင့်ကိုဒေါသကိုထိန်းရမယ်ပေါ့နော်ဂာမိဝါယတိဝါရှင်နေနေဝါယတိဝါထလေတပ္ပတ္ထအနုတာတ္တမိမတုကုဇရထေတပါးနော်ရထေတပါးဆိုတာယထား၄အများကြီးရှိတဲ့ဘယင်ပေါ့နော်ဘယင်ကိုခေါ်ပြီးတော့ဟောတာဂာမိဝါယတိဝါရှင်နေနေဝါယတိဝါထလေနော်ရွာมาပဲဖြစ်ဖြစ်တောมาပဲဖြစ်ဖြစ်ခြံဝန်းมาပဲဖြစ်ဖြစ်ជីကုန်းထဲมาပဲဖြစ်ဖြစ် ဘယ်နေရာမှာပဲဖြစ်ဖြစ်မတုကုတ်စားအမြဲမထွက်နေအမြဲထွက်ခြင်းဟာအကျိုးမရှိဘူးဗောနະအဲ့ဒါဘုရင်ကြီးကအဲ့လိုဟောတော့ជីညိုလွန်းလို့အခွန်တသိန်းထက်တဲ့ရွာကြီးတရာ ਨੇ ပူโซတာတဲ့ရတိဟောအဲ့ဒီရွာကြီးယူပါဗောနະတစ်လက်အခွန်တသိန်းရတယ်ဒါပေမဲ့ဘုရားလုံးကမယူဘူးဒါခြေတိရန်နဲ့မအပ်ဆက်ဘူးဆိုတော့ပယ်လိုက်တယ်ဗောအဲ့လို ਨੇ နောက်တော့သူဒီပြင်အရက်ဌာတွေကိုတော့သွားသွားတာလာတာဗောတနေရာတွေအမြဲမနေဘူး အဲ့လိုသွားရင်လည်းသို့တော့ကဂရုသမားနဲ့တွေ့တယ်။အဲ့ဒီဂရုသမားကသူကဒေါသအလွန်ကြီးတယ်။နော်။သူကဘယ်တော့မှဖြစ်ဖြစ်လေကူးပြီးဆိုလို့ရှိရင်အဖို့ခါကိုအရင်မပြောဘူးဈေးစကားကိုအရင်မပြောဘူး။ဟိုဘကန်းရောက်မှဘလောက်ပေး။သူကအဲ့လိုတောင်း။အဲ့ကြောင့်ဟိုဘကန်းရောက်လို့ရှိရင်တောင်းတောင်းလူနေရဈာကားများကြရတာပေါ့နော်။အမှန်ဆိုလို့ရှိရင်ဈေးဘလောက်စားတဲ့အစပြက်ပြီးတော့လောက်အာမအဲ့လိုမလို့။အဲ့လိုပဲဘုရားလမ်းဝင်လေသူအတင်းလာဘုရားလမ်းကလည်းသူသဘောမသိဘူးလေရတေးကြီးကလည်းလိုက်လာတော့ ဟိုပကန်းလည်းရောက်တဲ့အခါကျတော့အဖုခါတောင်းအောင်ရောတောင်းတဲ့အခါကျတော့အစရဲအစပြောမစွင်ငါ့မှာအဖုခါအပါဘူးလို့သူကလည်းပြောမှာပေါ့အခုကျတော့ဟိုကျမှတောင်းတဲ့အခါကျတော့တောင်းပေးသေးရဘဲဆန်ကလည်းမရှိမရှိတော့ဘုရားလာအေးမင်းနောက်ကိုမှတ်ထားအစရဲရစပြီးတော့ဖုခါကိုတောင်းဒီဘက်ချင်းကြံမှာတောင်းတဲ့အခါကျတော့နှစ်ဦးနှစ်ဖက်နော်လူဆိုတာစိတ်ကအမျိုးမျိုးပြောင်းနေတာမကြိုက်တော့မဲအဲ့ဒါရံပြည့်ရလိမ့်မယ်ဒါမင်းလောကီလုံးကအကျိုးရှိအောင်ပြောပြတာ ပြောမြင့်ကြရတာစိတ်ကလည်းတူပုံရလိုက်တာပေါ့နော်။ရွာမှာပဲဖြစ်ဖြစ်တောမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်အမျက်မထွက်ရဘူး။ဆိုတော့ဗြဟ္မရင်ကြီးကိုဟောတဲ့ကာထာလေးကိုပြောတာပေါ့။ကာမေယဝရိတိဝရဏီနေနေဝရိတိဝထလေ။တပ္ပတ္ထအနုတာတမိမတုကုသိဌာနာဝေကလိေသမားပေါ့အတုကြတာဟုတ်လား။လိေသမားကပြောမေ။ဗေနာလေးမှာပဲနေနေအမျက်ကတော့မထွက်နဲ့။အမျက်ထွက်ပြီးဟေးဆိုရင်အဲ့ဒီနာမှာအကျိုးမဲ့တွေဖြစ်လိမ့်မယ်ပေါ့။အဲ့လိုပြောတဲ့အခါကျတော့လိေသမား ဒါအတင်းငါ့ကိုပေးတယ်လှေကလားတဲ့အေးဟုတ်တယ်လှေကဆိုရင်လေလှေကပဲငါ့မှာအဖို့ခါမပါဘူးဒါပဲငါပေးတယ်ရတော့ဒါပဲရှိတာအဲ့တော့လှေသမားကြီးကအဖို့ခါမပါပဲနဲ့လှေစီးရကောင်းလားဆိုတော့ပိုးပြီးတော့စိတ်တို့ပြီးတော့ဖရဲလောင်းကိုတောင်တဲတောင်ပြန်မောတွန့်လှဲ့ပြီးတော့အပေါ်ကနေကယက်ခါပြီးတော့မျက်နှာကိုလက်သီးနဲ့ထိုးတယ်အဲ့ဒီအချိန်မှာပဲသူ့ရဲ့မိန်းမကလည်းသူ့အတွေ့ထမင်းလာပိုး ထမင်းလာပို့တော့ထမင်းတော်ကြီးရွဲ့ပြီးတော့ဟဲ့မလုံနဲ့အဲ့ဒါဘယင်ကိုကိုရတဲ့ယသိ့ပေါ့နော်သူ့ကိုသိတယ်ဒါဘယင်ကိုကိုရတဲ့ယသိ့ကြီးမင်းမင်းမနဲ့သင်လိုက်မယ်မလုံရဘူးလို့ပြောတော့သူ့ယောက်ျားလှန့်တာတအားတော့ပြောရကောင်းလားဆိုတော့စိတ်တိုတာယသိ့အပေါ်တိုးနေတဲ့စိတ်ကမိမအပေါ်ရောက်သွားပြီးတော့မိမဘာຢိုင်လဲအဲမိမလည်းထမိုးကြီးတောင်းရကြအကွဲပြီးတော့ကိုဝင်ကလည်းရှိနေတယ်အဲကိုဝင်ကလည်းပြက်ကြဟာပြက်တနာအကြီးကြီးဖြစ်တယ်နော်အဲ့ဒီတဲ့င်းကဘယ်ထိရောက်တော့ဘယင်နန်းတော်ထိရောက်ပြီးတော့သူ့ကိုဘယင် အော်အဲဒီကမင်းကြီးတွေလာဖျန်းပြီးတော့သူ့မင်းမြေမင်းတန်ပေးတယ်ဟုတ်လားအဲ့ဒီဇတ်တော်လေးကိုဖုရားမြတ်စွာဘုရားဟောပြီးတော့မြတ်စွာဘုရားဂါထာလေးတစ်ပုဒ်ပြောတာလေးအမှတ်သားเสียအောင်ရာဇာကာမဝရံအဒာရာဇာကာမဝရံအဒာတာယဝနုတာတနိယရာနဝေကောပဟေရီမူခံတဲ့နော်ဒီအဆုံးမလေးကိုပဲဘရင်ဦးပြောတော့ว่าအခွန်တသိန်းထွက်တဲ့ရွာတရွာရဲ့ ဒါပေမဲ့ဒီအဆုံးမဟိုပဲလှေသမားကိုပြောလိုက်တဲ့အခါကျတော့မျက်နာကိုလက်သည်းနဲ့တို့ခ ਾਇ ရတယ်တဲ့အဆုံးမပြောင်းသွားသလားပြောင်းမသွားဘူးเนาะဒါဒါပဲအဆုံးမတော့ဒါပေမဲ့ခံယူနိုင်တဲ့ပုံကိုယ်ကြီးကိုပြောတဲ့အခါကျတော့အကျိုးရလတ်ကတစ်မျိုးမခံယူနိုင်တဲ့ပုံကိုယ်ကြီးကိုပြောလိုက်တဲ့အခါကျတော့အကျိုးရလတ်ကဘလို့ဖြစ်သွားတော့တစ်မျိုးဖြစ်သွားတယ်ဟုတ်လားဒါကဘုံဘုံတို့အဆုံးမကိုပြောလို့ရတဲ့ပုံကိုယ်တွေအတွဲလည်းပဲသတိထားစရာပေါ့เนาะ အဆုံမဆိုတာလေတံပိုးကိုနားလေတဲ့ပုံကိုစီရောက်မှလည်းပဲတံပိုးရှိတာ哦ဟုတ်လားအဲ့တော့ဒီဇက်တော်လေးကဘုန်းဘုန်းတို့အလွန်ပြောเสียကောင်းတော့ဒါပြောပြတာပေါ့ဟုတ်လားအင်းအဲ့တော့ဘာပဲပြောပြောဘုန်းဘုန်းတို့ဒီအဆုံမတွေဆိုတာလိုင်းနာနိုင်ရင်လိုင်းနာနိုင်တဲ့လောက်လောကီလောကုတ္တရာအကျိုးစီးစုတွေကိုတော့အများကြီးဖြစ်ထွန်းစေတယ်မလိုက်နာနိုင်ရင်မလိုက်နာနိုင်တဲ့လောက်နော်ဒုပဇာဖြစ်ရင်ဖြစ်တဲ့လောက်လောကီလောကုတ္တရာအကျိုးစီးပွားတွေကနေဆုတ်ယုတ်ကြရတယ်ပေါ့ဟုတ်လား logi lo လေပဲပြောစကားနားမထောင်လို့ပျက်စီးကြတာတွေအများကြီးရှိတယ်เนาะဟုတ်လားဘုန်းတော်ဇက်တော်တွေကြီးအကြောင်းအရာလေးတွေကိုပဲပြောမယ်ဆိုရင်တော့ပြောကြနိုင်ရှိပါတယ်တခါတားဖတ်နှစ်ယောက်သူတို့ကဒီဘုံပြီးပြီးတော့အသက်မွေးဝမ်းကြောင်းပြုတ်ရတာပေါ့အတတ်ရွာတရားဝမ်းဘုံပြီးပတ်စံတွေလည်းရလာတယ်ရလာအဲရွာပြန်တော့မဲဆိုတဲ့အခါကျတော့တားဖြစ်တဲ့လူကဘုံကိုသက်သက်တီးလာတော့ဖေးရပြောတယ်ဟေးတိုးတိုးအောင်နာပြရပါတကယ်လို့မြန်သခိုးဓမြတွေရှိနေလို့ရှင် လာလုရင်ခက်လိုက်မேမှန်တီးခြင်းလို့ရှင်လဲပဲ။နဘင်းရဲ့စਿੱတီတွေလာတဲ့ပုံစံမျိုးတစ်ချက်တစ်ချက်ကြမှာတီး။တော့ခဏခဏတီးနေလို့ရှင်တို့လာလုလိမ့်မယ်လို့ပြောတယ်။မရဘူးသူကအဲ့တော့တီးတဲ့အခါကျတော့အစတော့နဘင်းရဲ့စਿੱတီတွေညာလာလားဆိုပြီးတော့တခုဓမရတွေသာတာလေးပဲနေရ။နောက်ခဏခဏတီးနေတော့ဟာဒါမဟုတ်ဘူး။ဒီဥစ္စာဘင်းရဲ့စਿੱတီမဟုတ်ဘူးဆိုပြီးတော့ထွက်ကြီးတော့သာဖတ်နှစ်ယောက်ထဲတွေ့။ အပန်ရောင်းတဲ့ပုံလေးດີလာတွေ့တဲ့အခါကျတော့ဝိုင်းပြီးတော့ပါတယ်မြပြည်စံလေးအကုန်လှူတော့ဗောနော်အဲအဲ့တော့ဖခင်မြတ်စွာဘုရားဟောထားတာအဲ့ဒါဟုတ်လားနောက်ထပ်ဘုံဘုံတို့ငငယ်ရဟောသဘောကြရတဲ့ဇတ်တော်တစ်ပုဒ်လည်းရှိသေးတယ်အဲ့ဒါကသူကတော့ကို့အကျိုးရှိအောင်ပြောလာပြီးစုံမလာပြီးဆိုရင်ကို့ထက်ငယ်တဲ့လူကပဲပြောပြောကို့တပည့်ရာပဲပြောပြောတကြီးတဲ့လူတွေလည်းလက်ခံတဲ့ ਨੇ ဆိုတော့အမြင် ਉਹ လည်းပဲဖို့ပြရောက်တဲ့ဇတ်တော်တစ်ပုဒ်ရှိတယ် we dabba zat ဆိုပြီးတော့ဒီဇက်တော်လေးလေပဲတချို့ကြာပူရင်ကြာပူလိမ့်မယ်အဲ့ဒါကเนาะဘုရားလောင်းကအဲ့ဒီတုံးကသူကဆဲရမဖို့တပဲ့အဲသူဆဲရပုံနာကြီးဟစိုင်းကျဲတဲ့အတတ်ပညာတစ်ခုတက်တယ်အဲ့ဒါကဘာတုံးဆိုတော့ကောင်းကင်ဟောမော့ကြည်ပြီးတော့နက္ခတ်တရာတိုက်တဲ့အချိန်မှာပေါ့เนาะအများတန်းတော့မဟုတ်လို့နက္ခတ်ကျုံတဲ့အချိန်မှာကောင်းကင်ဟောမော့ပြီးတော့မန္တန်ရွတ်ဖတ်တရယ်ဇယ်လို့ရှိရင် ကောင်းကင်ရည်အဖိုးတန်တဲ့ရွှေတို့ငွေတို့ရတနာပစ္စည်းလေးတွေကြာလာရတနာမိုးရွာရောအများကြီးတော့ဟုတ်မှမတို့ပါဘူးကြာလာအဲ့တော့တစ်နှစ်ကိုတစ်ကြိမ်နှစ်ခါကတိုက်တယ်လို့ပြောတယ်အဲ့တော့သူကနေနေတော့ချမ်းသာတာပေါ့အဲ့ဒီပုံသားကြီးကဟုတ်လားအဲ့လိုလုံးနဲ့သူတို့နေလာရင်းနဲ့အဲ့ဒီတောအုပ်တခုကိုဖျက်ပြီးတော့ခရီးသွားကြတာဘုရားလမ်းနဲ့ဆရာတစ်ပည့်နှစ်ယောက်ပေါ့နော်သွားတဲ့အခါကျတော့ဒီဓမြတွေသခိုးတွေကအဲ့ဒီတောအုပ်ထဲမှာရှိတယ် ရှိတယ်အဲ့ဒီဓမြတွေတခုတွေဟာတော့သူကသူတို့ရဲ့ဒီစီကံတစ်ခုပေါ့အဲ့ဒါဘာတုံးဆိုတော့တားဖာနေရောက်လာတယ်ဆိုလို့ရှိရင်ဖအေနေခဲ့တားပြန်ပြီးတော့ပြည့်စည်ယူလာယူလက်တည်းလို့ပဲဆရာတပည့်ဆိုရင်ဆရာနေခဲ့တပည့်ကပြန်သွားပြည့်စည်ယူခြင်းတယောက်ကိုပြန်ပြီးဆွဲထားလိုက်တယ်ပေါ့နော်အဲ့ဒါကိုတိတယ်တိတယ်တိပြီမလို့သွားတရားခကြီးကကျုံးနေတော့တခုတွေမြတ်လက်ကလက်လှုပ်ခြင်းလဲလှုပ်มาပဲဆိုတော့ရဲစွန်ပြီတော့သွားရတာပေါ့နော်ဒါပေမဲ့တိုးတဲ့ရောက်တော့သူတို့ ตะคู่เดหมะรีเน่ตุ่ยยอพังคายายอค้าอะเดะค่ะเจ่อเซียยี่နေเกบ่าတော်แล้วโซเซียตะเป๋ยโซโซเอลูโซตะเป๋ยอะเปลี่ยนปิ๊ศี้ต๊ออยู่จีบ่บะหล่าวๆอยู่เกตะต๊อกานี่มาพะย่าลงอะตุ๊ตู้ลี้หมาเดเซียอูเซียอะปิ๊ศี้เมียนๆอยู่บิ๊ดอเมียนๆเปลี่ยนละเก๋บิจาละเยล่ะงาโดซินเยมาเป๋งงาอูโดหึ่กเส็ดโดมาเป๋งโซจ๊อกบิ๊ดอเป๋นผิดๆเมียนๆลุ้กฉินโดเป๋นผิดๆต่ัดท๋าเดมันดันโฮล้งวะมะหยุดเลยเน่นอ နဂတ်ကြုံတော့မယ်ဆိုတာကိုလည်းဘုရားလမ်းကတိနေတယ်သူကလည်းပဲဟုတ်လားအဲ့ဒါရွတ်လိုက်ရင်ဒုက္ခရောက်လိမ့်မယ်ဆိုတာလည်းတိတယ်သူကအဲ့ဒါကြောင့်မလို့မြန်မြန်ပြန်းလာမယ်သီးခံပါလားရွှေးပါမယ်တေချာပေါက်ဒါပေမဲ့မန္တန် ਉਹ တော့လုံးဝမရွတ်နဲ့လို့တေချာမှားမြင်းနေတယ်ကြိုးမြင်နေတယ်တပည့်ဖြစ်ပြီလို့ဆရာတဲ့ဘိုးမြင်နေတယ်အဲ့ဒါတရားကြီးကလည်းအေးကောင်းပြီ kwa ဆိုတော့တပည့်ကပြစ္စည်းသွားอยู่အတညကလည်းဟုတ်နှစ်ညလည်းမဟုတ်နေတဲ့ဒေတာကလည်းဝေးလို့နေမှာပေါ့သီးမခံနိုင်တဲ့အခါကျတော့အဲ့ဒီညတညမှာနတ်ခတ်ကကြုံရော ပြောနေတဲ့အခါကျတော့အစ်ကိုတို့သမီးကခေါင်းဆောင်ကိုခေါ်ပြီးတော့မင်းတို့ငါ့ကိုဖမ်းတာပစ္စည်းဥစ္စာအတွက်ဖမ်းတာမဟုတ်လားဟုတ်တယ်အဲ့လိုဆိုရင်ပစ္စည်းဥစ္စာရရင်မင်းတို့ငါ့ကိုလွှတ်ပါလားအာလွှတ်မှာပေါ့ပစ္စည်းရရင်လွှတ်မှာပဲအခုရအခုလွှတ်မယ်အဲ့လိုဆိုလို့ရှိရင်ငါ့ကိုကောင်းကောင်းမွန်မွန်ရေမိုးချိုးပြီးတော့နှံ့တာတွေပါတွေလိမ့်ပြီးတော့ပန့်နေပါတွေပန့်ပြီးတော့ကောင်းကောင်းမွန်မွန်လှုပ်ငါကောင်းငယ်မော့ပြီးတော့မန်တန်ရွှေ့လို့ရှိရင်ရွှေတို့ငွေတို့ရမှာငါတာမညာလူမဟုတ်ဘူးပေါ့နော်အဲ့လိုပြောတဲ့အခါကျတော့သခုတို့သမီးကလည်းမယုံတဝဲယုံတဝဲနဲ့လှုပ်ပေးတာပေါ့နော် ဟုတ်ပြီတော့လို့တဲ့အတိုင်မန္တန်ရွတ်တော့အဟုတ်ပဲယတနာပစ္စည်းတွေကောင်းကင်နေကြလာဟာအံဩရတာပေါ့နော်အဲ့ဒါနဲ့အခုပစ္စည်းဥ္ဇာရရဲအခုလှုပ်မဲဆိုတဲ့လူတွေကဘယ်လှုပ်မလို့ဟာတဲ့ဥ္ဇာရရကဒါရွှေတွင်းကြီးပဲလေဟုတ်လားအဲ့ဒါနဲ့သူ့ကိုကြိုးတောင်ပြန်ပြီးတော့ထက်တုပ်သွားတာပေါ့နော်တခါတည်းအဲ့ဒီပစ္စည်းတွေယူပေါ့အဲ့ဒီဥ္ဇာကိုအဲ့လိုဖြစ်တဲ့အချိန်မှာနောက်ထပ်အဲ့ဒီတော်ထဲမှာသူတို့လိုပဲဓမြတ်တဖွဲရတယ်ရှိသေးတယ် ရှိတဲ့အခါကြတော့ဒီကောင်းလေးလက်ကပစ္စည်းကိုလုမယ်ဆိုတော့သူတို့ကစောင့်နေတာတခို့လက်ကတဝက်လုဖို့နော်အဲ့တော့ယတနာပစ္စည်းတွေလဲတွေ့တယ်လူတွေရောက်ဖမ်းလာတာကိုလဲတွေ့ရဆိုဟိုလူတွေကသူတို့ကမရှင်နိုင်တဲ့အခါကြတော့မင်းတို့ငရို့မဖမ်းနဲ့ငရို့နဲ့မတိုက်နဲ့ဒီပစ္စည်းတွေကဟောဒီပုံနာကြီးကကောင်းငွေမော့ကြည့်ပြီးရွတ်လို့ရတာအဲ့တော့မင်းတို့ငရို့ဟောဒီပုံနာကြီးပြေးမယ်အာသဘောတူညီမှုတော့သူအယောင်းဝဲနေနဲ့လောက်ကြတော့တာလေတပည့်ပြောတဲ့စကားနားမထောင်လို့ဟုတ်လား အဲ့ဒါနဲ့ဟိုလူတွေကပြစ္စည်းယူပြီးတော့ထွက်သွားကြပြီပုံနာကြီးထားခဲ့။အဲ့တော့နောက်တစ်ခွေရလဲကိုင်ပုံနာကြီးတို့လည်းပဲလှုပ်ဆမ်းပါအောင်စီနားလေးမြစ်တာလေးနဲ့ရုပ်ဆမ်းပါအောင်ပေါ့။ဟာနက်ခတ်ကမကြုံဘူး။ဟာလင်ညာပြောတယ်ဆိုတော့သူ့ကိုတတ်ပြစ်တယ်။နော်တပည့်စကားနားမထောင်လို့တေးရအောင်နော်။အဲ့ဒါနဲ့အဲ့ဒီတပည့်အဲ့ဒီဓမြတွေကနောက်တစ်ခွေနောက်ကိုလိုက်ကြတာပေါ့အရှင်ယရနာတွေလိုက်လှူကြရင်နဲ့အချင်းချင်းဒီဥစ္စာပြစ္စည်းနဲ့တွဲတဲ့အခါကျတော့တတ်ကြတတ်ကြရင်နဲ့နောက်ဆုံးတယောက်မှမကြံဘူးအကုန်လုံးတစ်ခွာရောက်။ဟုတ်လား။ အဲ့ဗျာလုံးဝစိုးတထိတ်ထိတ်နေပေါ့ငါဆရာကြီးငါသကားတော့น้ําမထောင်တော့ဘူးနဲ့တို့တယ်ဟုတ်လားအဲ့ဒါနဲ့သူလာတော့ဒီမှာဆရာရဲ့အလောင်းကိုအရင်တွေ့တယ်တွေ့ပြီဆိုတာတေးကြပြီအဲ့လိုဆိုလို့ရှိရင်ဒီဓမြတွေလည်းပဲတေးကြမှာပဲဒီဥစ္စာပစ္စည်းအတွနဲ့ဆိုတော့ရှာတော့အဲ့ဒီမှာတွေ့တော့ဒီပစ္စည်းကိုသူယူပြီးတော့ပြန်တယ်ဆိုတော့ဝိဒဘဇ္ဇဆိုလည်းရှိတယ်ဟုတ်လားဒါပါလေဆိုရင်ပြောတဲ့စကားသဘာဝကျတဲ့အသေးပဲရှိတယ်ဆိုလို့ရှိရင်မလုံးနိုင်မလို့တော့ နားထောင်နိုင်မှုလို့လေနားမထောင်မှုเนาะချစ်ကပ်ကလုံးနေတယ်ဆိုရင်ဒါအချိုးမဲ့တွေအများကြီးဖြစ်နိုင်တယ်ပေါ့ဟုတ်လားတိုင်းမလို့ဖုံဖုံတို့ဒီမင်္ဂလာတရားကပြည့်စုံရင်အချိုးကြီးကြတော့မပြည့်စုံရင်တူအားလည်းပဲအများကြီးဆုတ်ယုတ်ပျက်စီးနိုင်တယ်ပေါ့เนาะဒါကြောင့်မြတ်စွာဘုရားသောသောကဖုံဖုံဏိဒန်းထဲမှာပြောတယ်လေဒေါဝါသတ္တရာဆိုတာជីပွားချမ်းသာကြောင်တရား6ပါးထဲမှာတစ်ပါးအပါဝင်เนาะဒေါဝါသတ္တရာเนาะသုံမချက်ကနားမထောင်မှုမနာခံနိုင်မှုဆိုတာဆုတ်ယုတ်ကြောင်တရား6ပါးထဲမှာ တပားပါဝင်ဖြစ်တယ်ပေါ့ဟုတ်လားဒါကြောင့်ဒီမင်္ဂလာတရားနဲ့ပြည်ဆောင်ဘုံဘုံတို့တွေကမလုံနိုင်မလို့တော့နာယူလွယ်တဲ့စိတ်ရှိဖို့လိုတယ်ပေါ့နော်အဲ့တော့သူသဖြင့်တကယ်ချမ်းသာကြောင်တရားဒုက္ခငြိမ်းကြောင်တရားနော်အလုံးကိုတွေ့ရကဲကြုံရခဲ့တဲ့မြတ်စွာဘုရားရဲ့အစိုးမရင်းနဲ့တွေ့တဲ့အချိန်မှာဘုံဘုံတို့ကဘယ်လိုအစိုးမရီကိုနာယူကြမလဲလက်ခံကျင့်သုံးကြမလဲ တပိရိကသုံးပုံနိက္ခငါရဲ့မြတ်စွာဘုရားဆုံးမခဲ့တာဒီအကုန်လုံးဟာတကယ်တမ်းကဒုက္ခငြိမ်းချမ်းသာခြင်း၄မျိုးကြီးပဲဟုတ်တယ်မို့လားမြတ်စွာဘုရားဆုံးမထားတယ်ဆိုလို့ရှိရင်ဘုန်းကုန်းတို့စိတ်ထင်မှာအော်ဒါဘုရားဟောခဲ့တာနော်၄တင့်ချင်းတဲ့ကဘာတဲ့တိမ်ပါရမီဖြည့်ပြီးတော့မှအတ္တိတုညာတုရပြီးတော့မှအဲ့ဒီတိတဲ့အတိုင်မြင်းတဲ့အတိုင်တကယ်ပြောခဲ့တာဟိုတနေ့ကဘုန်းကုန်းပြောတာမှတ်မိသေးလားနော်ကိလေသာပြိဋိနိဗ္ဗာန်ဆန်တဲ့နေ့ဘုရားဖြစ်တဲ့ညဘုရားဖြစ်တဲ့ညဟုတ်လား နောက်ခန္ဓာပရိနိဗ္ဗာန်စံတဲ့ညနောက်ဆုံးပရိနိဗ္ဗာန်ပြုတဲ့ညပေါ့เนาะအဲ့ဒီညနှစ်ညကြာမှမြတ်စွာဘုရားပြောခဲ့တဲ့စကားတွေဟာပြောတဲ့အတိုင်ဟုတ်တယ်မှန်တယ်ဒါကြောင့်မြတ်စွာဘုရားသည်တထာဂတမြည်တယ်ဆိုပြီးတော့ကိုယ်တိုင်ဟောခဲ့တာရှိခေါ့လားအဲ့တော့ဘုံဘုံတို့ကြားနေကြတဲ့အဆုံမှတွေဆိုတာတကယ်တန်းကအဲ့လိုမျိုးတံပိုးဖြတ်လို့မရတဲ့เนาะချွွင့်ချင်းလုံးဝမရှိတဲ့အဆုံမှမျိုးဖြစ်တဲ့တွေကြောင့်ဘယ်လိုအဆုံမှမျိုးလေးပဲတွေ့တွေ့ဒါလေးကိုဘုံဘုံတို့ကမြင့်မြတ်နုံတို့တံပိုးထားပြီးတော့ ပါလုံးနိုင်ဖို့လိုတော့ခံယူနိုင်ဖို့လိုမယ်ပေါ့နော်။နားထောင်လွယ်တဲ့စိ့ရှိရမယ်ပေါ့။ဟုတ်လား။အဲ့လိုဆိုလို့ရှိရင်ဒီမင်္ဂလာနဲ့ပြည့်စုံပြီးတော့ဘုံဘုံတို့တွေကအများကြီးအကျိုးရှိကြ။တပုံကနေကုန်းပိုင်းလေးဒီနောက်ဆုံးပိုင်းလေးမှာဗာပြောကျင်တော့ဗာပြောဖို့စဉ်းစားထားတော့ဆိုတော့မြတ်စွာဘုရားရဲ့အဆုံးအမတွေဆိုတာအလွန်ကြည်ပြန့်တယ်ပေါ့နော်။တတ္တဝါတို့ရဲ့အကြိုက်သေးသေးနဲ့အညီအမျိုးမျိုးရှုတော့မျိုးစုံနဲ့ဟောခဲ့တာဖြစ်တဲ့အတွက်ကြောင့်ဒေသနာတွေဟာလိမ့်လိုက်လိုက်စားမယ်ဆိုရင်စုံနိုင်ပေါ်ရမှာရှိတော့အောင်ကိုများပြားလှတယ်ပေါ့နော်။ ទូទលិပဲប្លောက်ភេញ៉ាះပြ៉ាដែរពျော်ៗអនិចជូតឡើងដែរស្រញញ៉េសវរព្រះរោយដែរព្រះទៅដោះទៅមហោអសូរ uzu ព្រះរោយដែរអសូរអមស្របពីដល់ភូមិនោះមកអលឹងកូវិញតံពុះဖြឹលលុមិនដែរអសូរអមដែរកောင်းដែរមក shifts ថានេះបានឡဲមកកောင်းမှုសៀងកောင်းမှုសំភឿអំសេចកោថាហត់ដែរមកឡាតបបបតអករណកូទលិទុបតំប្រាតសេតប្រិយោតបណឯតံបុឌាណតាតណហ៎ ဒီအဆုံမသုံးချက်ဟာဖရာအဆူစုတို့ရဲ့အဆုံအမာ၏ဟုတ်လားကြောင်းကြိုပြညုံဆုံမဇကားကိုပြောကြလာကနာလွယ်စီဒီမင်္ဂလာနဲ့ပြည်စုံဖို့အတွက်ဒီအဆုံမကိုဖုံဖုံတို့တို့ရညကျန်တာတွေလည်းဖုံဖုံတို့ကြားဥပါတယ်အများကြီးတိနေမြင်တယ်တို့တော့လိုရင်းလေးကိုလဲစိတ်ထဲမှာစူးစီးပြီးတော့အမြဲတမ်းကိုစိတ်ထဲမှာစွဲနေတဲ့အဆုံမမြို့လဲရှိတဲ့နေလို့ဖုံဖုံထင်တယ်ဘောနော်ဒါမျိုးကအမြဲတမ်း အစစ်แท้မှซွဲနေတဲ့ဆွဲကြပါစို့မနဲ့လင်းလာပြီးอืมငါမျက်စွာပဲအစုံမနဲ့အညီနေမယ်ဘဲစုံမနဲ့ငါနေမှာတော့မကောင်းမှုရှောင်ကောင်းမှုဆောင်ပြုအောင်စိတ်ကိုထားဟုတ်လားတပ်ပပပတအကြရဏအစစ်แท้မှမကောင်းတဲ့အတွေ့အကြုံဖြစ်စေရဘူးမကောင်းတဲ့အခြေအကျေတွေငါနှုတ်ကမထွက်စေရဘူးမကောင်းတဲ့အပြုအမူတွေငါခန္ဓာကိုယ်ကမဖြစ်ပေါ်စေရဘူးဒီလိုမျိုးပေါ့နော် အောင်နာတွေမှန်တယ်မြန်ငါလုပ်မယ်စိတ်ထဲမှာလဲကောင်းတဲ့အတွေ့ကောင်းတဲ့အပြောကောင်းတဲ့အကြံကောင်းတဲ့အပြုမှုငါဒါတွေကိုစူးစမ်းမယ်ငါရဲ့စိတ်ကလေးကိုလည်းဖြူစင်အောင်တန့်ရှင်းအောင်တော့ညာကဒေါသမောဟအညစ်အကြေးတွေကင်းတဲ့ခြင်းအောင်ငါတိရီပိဋကန်ဘာဝနာကိုစူးစမ်းပြီးတော့ငါတိဆုံမကိုလည်းလိုက်နာပြီဒီသုံးချက်တွေအလွန့်အလွန်ကြီးကိုမဖြစ်နေပြီတော့ပြီးုံနေဘောနော်တဘောက်လိုမြတ်စွာဘုရားဒီလိုမျိုးဆုံးမရလေစဉ်းစားကြည့် မကောင်းမှုရှောင်ခိုင်းတယ်ဆိုတာမကောင်းမှုရဲ့အကျိုးဆက်ဖြစ်တဲ့ဆင်းရဲဒုက္ခနဲ့တွေ့မှာဆိုလို့နောက်ဆုံးအပယ်လေးပါးအထိငရေကြသည့်အထိကြီးမားတဲ့ဒုက္ခတွေအကုန်လုံးဟာဒီမကောင်းမှုရဲ့အကျိုးဆက်တွေကြီးပဲဟုတ်လားအပေါ်ရင်ပုံပုံတို့ဟိုကြိမဲ့ဆိုလို့ရှိရင်လည်းမကောင်းတဲ့စိတ်မွေးလိုက်တယ်မကောင်းတာပြောမိတယ်ဆိုလုံးလုံးစဲလေပဲဒါပူလောင်ရတယ်ပင်မရတယ်ဆင်းရဲရတယ်ဟုတ်လားဆင်းရဲမှာဆိုလို့မကောင်းတာကိုမလုံနဲ့လို့ပြောတာအဲ့တော့မကောင်းတာကိုရှောင်လိုက်ခြင်းအပြင်ကိုယ့်ကိုယ်ကိုဆင်းရဲအောင်ကိုယ်ဟာကျိုးပန်းအထုတ်ပြေးတာဖြစ်သွားတယ် ကိုက uh ိ ab ab ုတိုင e um ် are, so းမဲအစိုးမကိုလိုက်နာခြင်းအားဖြင့်ကိုကိုကိုရှင်ရနေအောင်လှူပီးတာဖြစ်သွားတယ်ပေါ့ဟုတ်လားကောင်းတာဘဘာကြောင့်များစွာပဲပြုတ်လို့တိုက်တွန်းတယ်လဲကောင်းမှုရဲ့အကျိုးဆက်ဖြစ်တဲ့ချမ်းသာဒုက္ခနဲ့ပြည်စုံစေခြင်းလို့နောက်စိတ်ကောင်းလေးမွေးလိုက်တယ်အပြိုကောင်းလေးထွက်သွားတယ်အပြူမူကောင်းလေးဟာအလုတ်ကောင်းပြီးဟေးရဆိုတာနဲ့အဲ့ဒီအချိန်မှာကိုပဲစိတ်ဟာကြည်နူးရတဲ့နှစ်သက်ရတယ်အကျိုးရလတ်ထွက်လာပြီးဆိုလို့ရှိရင်လည်းပဲဒါအများကြီးချမ်းသာရတယ်ပေါ့ ဒါကြောင့်ကောင်းမှုဆောင်ဆိုတဲ့အစိုးမဟိုလိုက်နာခြင်းအပြင်ကိုယ့်ကိုယ်ကိုချမ်းသာအောင်ဘုံဘုန်းတို့တွေကလှုပ်ပြီးသားဖြစ်နေတယ်။သူများလာလုပ်ပေးလို့မရဘူးเนาะ။ကိုယ်မဆင်းရဲအောင်လည်းသူများလာလုပ်ပေးလို့မရဘူး။ကိုယ်ချမ်းသာအောင်လည်းသူများလာလုပ်ပေးလို့မရဘူး။အစိုးမဟိုလိုက်နာသောအချင်းသာလည်းဘုံဘုန်းတို့တွေကကိုယ့်ကိုယ်ကိုမဆင်းရဲအောင်ကိုယ့်ကိုယ်ကိုချမ်းသာအောင်လုပ်လို့ရတယ်။베နေနဲ့လောရမှာတို့။မကောင်းမှုဆောင်ကောင်းမှုဆောင်တဲ့နေနဲ့မဆင်းရဲအောင်ချမ်းသာအောင်လောရမှာ။ဩနောက်ဆုံးစိတ်ကိုဖြူအောင်ဒါတဲ့ဘလောက်ကောင်းတော့ဥနုရဲ့စိတ်ကလေးက တိတိန <noise> ဲ့သာထိကိုမှသာဘူးဆိုလို့ရှိရင် तू ကလွွင့်ဉေညာလွဲ့ပြန့်ဉေညာပြန့်တွေးဉေညာတွေးငွေးဉေညာငိနေတဲ့သဘောပဲအတော့အာယုံကလည်းအမြဲတမ်းတွေးနေကြုံနေတာဟုတ်လားအဲ့ဒါကတော့သတိမရှိဘူးဆိုလို့ရှိရင်ဒီအာယုံနဲ့တွေ့တိုင်းဒီစိတ်ကညံ့နှွမ်းမှုတစ်မျိုးမဟုတ်တစ်မျိုးအာတော့သူဖြစ်နေတယ်အဲ့စွဲမက်မှုယာကောဒီနေရာမှာမလအညစ်အကြေးလိုဟောတယ်စိတ်ရဲ့မလ哦နော်အန္တရာမလအဲ့လိုမျိုးဆိုပါဗျာဟောတယ်မမြင်တဲ့မှုစိတ်ထဲမှာတစ်ခုခုမြင်လိုက်တယ်ကြားလိုက်တယ် မကျေနပ်မှုဖြစ်သွားတယ်ဆိုရင်ဒါအန္တရာမလအတွင်းထဲမှာအငြိအကြီးပေးရွားတယ်လို့ခေါ်တယ်ဟုတ်လားအဲ့လိုရာဂဒေါသမောဟမာနာအိတ္တမစ္ဆိယစသစီတယ်เนาะမကောင်းတဲ့အငြိအကြီးတွေဖြစ်လာတာများလာရင်ဒီစိဟာစောစောကပြောတဲ့เนาะအနှီးစယ်ရဲ့အထင်းတွေရဲ့လက်နှီးစုပ်လို့ဖြစ်တာပေါ့เนาะအဲ့ဒါကိုပုံပုံတို့ကမလုပ်ရမှာတော့တန်ရှင်းအောင်ဖြူရှင်းအောင်ဂျိုးပန်းအထောက်ရတယ်ရင်းနှီးနေ調査ရတော့ဆိုတော့တတိထားတဲ့နီးနဲ့調査ရတယ်တတိပဋ္ဌာန်တရားပွားတဲ့နီးနဲ့ ကိုယ်စိတ်ကိုဖြူစင်အောင်တန်ရှင်းအောင်ကြိုးစားရတယ်။အဲ့ဒါဖြူစင်တန်ရှင်းမှုရှိလာလေလေဒီစိတ်ကစွင့်ရည်တတိမြင့်လာ။စိတ်ကကြည်လင်လာပြီးတန်ရှင်းလာပြီးဆိုလို့ရှိရင်ตัวဘာဖြစ်တော့အဓိကတော့တိနိုင်မြင်နိုင်စွာမြင့်လာ။ဟုတ်လား။ဒါမှမဟုတ်မျက်စွာပြဦးမှာပေးတာရှိရလေ။ကြည်လင်နေတဲ့ရေထဲမှာနော်ရောက်သွေးလေးတွေခရူလေးတွေကြောက်စစ်ခဲလေးတွေအမိုက်ကလေးတွေကြာတယ်။အခုမြင်နေတယ်ရေကကြည်လင်နေတယ် အဲ့လိုပဲကြည်လင်တဲ့စိတ်နဲ့ကိုယ့်ရဲ့အကျိုးစီးပွားကိုမြင်လိုက်မယ်တို့မရဲ့အကျိုးစီးပွားကိုမြင်လိုက်မယ်နောက်ဆုံးဥတ္တရိမနုဿဓမ္မလို့ဆိုရက်လူတို့တိထားတဲ့တရားထက်ပိုလွန်ပြီးတော့မြင့်မားတဲ့မဲ့ညံဖို့ညံလို့ဆိုရက်တရားတို့တရားမြတ်တွေကိုတောင်သိနိုင်လိုက်မယ်မြင်နိုင်လိုက်မယ်လို့မြတ်စွာဘုရားဟောရေးကြည်ရင်အကုန်လုံးရေးရဲရှိတာမြင်ရတယ်လို့စိတ်ကြည်ရင်လည်းဆွမ်းအတ္တိထက်လာတဲ့အတွေ့အကြုံအသည့်အမြင်တွေဟာမြင့်မားလာတယ်ဘယ်ထိမြင့်တော့သောနိဗ္ဗာန်မြင်သည့်အထိမြင့်သွားတယ် တော့ရေနောက်နေရင်ရေတဲရှိတာမမြင်ရဘူးရေတွေက၀ချင်းချင်းနဲ့နောက်နေတယ်တိန်လားနဲ့လားလည်းမသိဘူးဘာတွေရှိတယ်မရှိဘူးဆိုတာလည်းမသိဘူးမမြင်ရဘူးနောက်နေတာကိုအဲ့လိုပဲစိတ်ကလည်းနောက်ကျုနေတယ်ဆိုတော့ကပြောတဲ့အညစ်ကြီးတွေဖုံးပြီးတော့နောက်နေတယ်ဆိုရင်ကိုကိုကဘာလုပ်လို့ကောင်းလို့ကောင်းမယ်မมันမသိသူများအတွက်လည်းပဲကောင်းရုကောင်းရပါဆိုတာမသိဟုတ်လားမိညာဖုန်ညာဖြစ်နေမို့လို့မြင်ဖို့ဆိုတာကြတော့ပို့ပြီးတော့ဝေးກွာသွားတာပေါ့ဟုတ်လားဒါပေမဲ့ကိုယ့်ရဲ့စိတ်ကလေးကြီးနေအောင်တန့်ရှင်းအောင် အပြစ်ကင်းအောင်ဘုံဘုန်းတော်တွေတို့ကအဲနောက်ဆုံးအဆုံးမအမြင့်မားဆုံးအဆုံးမားလို့လဲဆိုနိုင်တယ်တသိတံပရီယောဒပဏစိတ်ကိုဖြူစင်အောင်ထားရမယ်ဆိုတဲ့အဆုံးမားကိုလည်းပဲဘာလို့ဖြစ်လို့တော့လိုက်နာရမယ်ပေါ့ဒါကိုလိုက်နာနိုင်ရင်လိုက်နာနိုင်တယ်လို့ကိုယ့်ရဲ့အတိညာကိုယ့်ရဲ့စိတ်အည်သွေးကိုကိုယ်ကိုယ်တိုင်မြင့်တင်ရရောက်တယ်ပေါ့နော်။တော့စိတ်ကအတိအမြင့်ပြောင်းသွားရင်ဘဝပြောင်းလာပဲတကယ်တမ်းကဟုတ်လားဒါကြောင့်မို့လို့ ဒီတော့ဝဆတတ္တမင်္ဂလာနဲ့ပသက်ပြီးတော့အစုံမကို나ယူနိုင်ခြင်းဟာမင်္ဂလာဆိုတာနဲ့ပသက်ပြီးတော့ဒါလေးကိုဘုံကနောက်ဆုံးအပိုင်းလေးကိုပြောတာဟုတ်လားမကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဒါလေးအမြဲတမ်းစွဲတဲ့နယ်ဘဝမှာဒါအကောင်းဆုံးနေနေပဲเนาะဒီစီဒီမြင်းလေးနဲ့နေသွားမယ်ပေါ့เนาะစီမြင်းစီကံဟုတ်လားစီဆိုတာပါရောရွာတရမှာဘေးကစီယောကာထားတယ် လုံးဂျုံအောင်လို့လှုပ်ရတာပေါ့နော်သူစည်းကိုစည်းဆိုတာလည်းရှိဟုတ်လားမြင်းဆိုတာပါတော့ခုဘုံမတို့လက်သမားတွေပါလေတို့လိုလှုပ်အလုလှုပ်ပြီးຊင်မြင်းအရင်ချရတယ်ခဲလေးအရင်ချရတယ်ဒါမှမမှားတာဦးဒါကြောင့်ဘုရားဟောထားတဲ့တရားဒေသနာတွေကိုတုတ်တန်တနော်တုတ်တန်ဆိုတာမြင်းလိုအတိပ္ပယ်ရမြင်းဆိုတာစီးတဲ့မြင်းကိုပြောတာမဟုတ်ဘူးနော်ခဲတားလေးနဲ့ကြောင်းထားတဲ့မြင်းကြောင်းကလေးကိုပြောတာဟုတ်လားကိုယ့်ရဲ့ဘဝကို နမတင်းအောင်မစောင်းအောင်မမားအောင်မလွှဲအောင်ဒီမြင်လေးကိုကြည့်ပြီးတော့နေသွားဒါကိုပြောတာเนาะ간ဆိုတာပါတော့ရေတွေပါတွေက간ကိုမလွန်ဘူးသမုဒ္ဒရာရဲ့간မြစ်간ဟောရှိရနော်အဲ့လိုပဲစိတ်ကိုစီမြင်စီ간အဲ့လိုမျိုးတကယ်ကိုစနစ်တကျမြတ်စွာဘုရားဟောထားတယ်ဒေသနာနဲ့အညီเนาะနေထိုင်နိုင်ခြင်းကအကောင်းဆုံးစီမြင်အကောင်းဆုံးစီ간နဲ့နေတာပဲဟုတ်လားဒါကြောင့်မင်းနဲ့လင်းလာပြီဆိုရင်ငါဒီကနေ့ နော်ဒီသီးမြင်၃ရက်နဲ့ဒီသီးကံ၃ရက်နဲ့နော်အညီနော်အခအားလေော်ဆိုတာနေနေမြဲအခအားလေော်ဆိုတာဆိုတာနော်မကောင်းမှုရှောင်စရာကျုံလာရင်ရှောင်မဲပေါ့နော်ကောင်းမှုဆောင်ဆိုတာလည်းဟိုဆောင်ွင့်ကျုံလာတယ်ဆောင်ွင့်ကလည်းကိုယ်လုပ်မယ်ဆိုရင်လှုပ်ခွင်ရနေတာကြီးပဲဟုတ်လားလူတွေတန်းတယ်ဆိုတာဒါလည်းအမျိုးမျိုးအလူကံပုတ်ကိုရှာတယ်အလူပဲပြည့်စုံရှာတာဒါသူကနည်းနည်းလေးအလုရှုပ်တဲ့အပိုင်းလေးနည်းနည်းတော့ရှိတာပေါ့ဟုတ်လား အဲမိတ္တံပွားမယ်ဟဲ့ဆိုရင်မာလို့သေးတုံးမာမလို့အခုကောက်ပွားအခုထိုင်ရင်းနဲ့လှုပ်လို့မရဘူးလားရရနော်အဲ့လိုပဲစိတ်ကိုပြူအောင်ထားတဲ့အလုပ်လေအချိန်မေးလှုပ်လို့မရဘူးလားရရနော်ဒါကြောင့်ဘုန်းဘုန်းတို့ဒီအစုံမဆိုတာနဲ့ပတ်သက်ပြောဒါလေးကိုအချိန်ကြာကြာမှတ်မှတ်သားသားရှိဖို့ပြောတာလူတိုင်းသိတော့သိပြီးသားပဲဒါပေမဲ့ဘဝမှာဒီဟာကဒီလောက်ကြေပြန့်ပြီးတော့ဒီလောက်ထိရောက်ပါလားဆိုတာလေးကိုမြင်တတ်ဖို့ပြောပြတာဟုတ်လားမကောင်းမှုရှောင်ရတယ်ဆိုတာအကျိုးသက်ဖြစ်တဲ့ဒုက္ခတွေနဲ့တွေ့မှဆိုလို့ အမှ ality, day, ုဆောင ma so, so ်ရတဲ့ဆိုတာအကျိုးဆက်ဖြစ်တဲ့ချမ်းသာဒုက္ခနဲ့ပြည်စုံစီပို့စိတ်ကိုဖြူအောင်ထားရတဲ့ဆိုတာစိတ်ရဲ့မြင်နိုင်သိနိုင်စွမ်းနဲ့မြင့်မားပြီးတော့နောက်ဆုံးအိဗတ်ချမ်းသာကိုရပြီးတော့ဒုက္ခငြိမ့်ဖို့လို့ဟုတ်လားဒါလေးတစ်ပိုင်းနောက်ထပ်ဘုံဘုံကဒီအဆုံမနဲ့ပတ်သက်ပြီးတော့နောက်အဆုံမလေးတစ်ခုစိတ်ထဲမှာအမြဲတမ်းရှိနေတဲ့အဆုံမတစ်ခုပေါ့နော်အဲ့ဒါမျိုးဆိုရပြန်အဆုံမလေးအများကြီးတဲကအရေးပါတယ်လို့ထင်တာလေးကိုဘုံဘုံကပို့ပြီးတော့ပြောနေတာပေါ့ရွေးပြီးတော့ပြောနေတာ မရင်ကရစက်ပ်သသခတ်ခ်သတ်သသတ်မှာပတာမာပေစာအဝေ်ပတိ်သာ်နော်ဟုတအအအ်သတသသသ်သသသမတပမောာ်ပာ်သောထ်ြ်ခု်တသက်ရပတ်သာ်တ်သောာကာရေတ်တ်သပ်တကာပါရည်။ ကတံဝတ္တံမြာအေတဏိဘိခွေရုပ်ခန္ဒီအေတဏိသုံးညာကာရဏီသုံးညာကာရဏီအတိပယ်ဘာပြောအောင်ဆိုရဟန်းတို့တဲ့မြတ်စွာဘုရားနော်တတ္တဝါတွေရဲ့အချိုးရှိွားကိုလိုလားတဲ့အတွက်ကြောင့်တတ္တဝါတွေကိုလည်းတဏှာရတဲ့အတွက်ကြောင့်တဏှာတိအားလျော်စွာဘုရားက "तू လုတ်ရမယ်အလုတ်ကိုလုတ်ပြီးပြီ"တဲ့အဲ့ဒါဘာတုံးဆိုတော့သို့သောပြောတဲ့မစင်ရဲ့ကြောင့်ချမ်းသာကြောင့်ဓိဗ္ဗမရောက်ကြောင့်နော်ဘဝတန်တွေကလွတ်မြောက်ကြောင့်နော်သူတော်ကောင်းတရားတွေကိုတန်းစီပြီးတော့မြတ်စွာဘုရားဟောတာလားအဲ့ဒါမြတ်စွာဘုရားရဲ့အလုတ်ပေါ့နော် တဝကတို့ရဲ့အကျိုးစီးပွားကိုလိုလားလို့တဏှတိအားလေဟောစွာ။မင်းများစွာဘုရား၊သူလုံရမဲ့အလုပ်ကိုလှုပ်ပြီးပြီတဲ့။နော်။ကတံဟောတမေယအဲ့ဒါသူအလုပ်သူလှုပ်ပြီးသွားပြီ။ဧတံဣဘိခွေဒုက္ခမူလံနေဧတံဣသုံးရတယ်။ဒီဟာသစ်ပင်ရင်ဖြစ်တယ်၊ဒီဟာဆိတ်ငင်ရအယက်ဖြစ်တယ်တဲ့။သူလိုတာအဲ့ဒီနေရာကိုသွား။သွားပြီးတော့ဘာလုပ်ခိုင်းနေတော့။ဇာယာထဘိခဝေမာပမာဒတ္ထ။အဲ့ဒီအပါဠိကလည်းအဲ့ဒီနေရာဆက်လာတာ။ဟုတ်လားဇာယာထဘိခဝေမာပမာဒတ္ထ။ရဟန်းတို့တဲ့။ ပေါ်မြန်းပြီးတော့နေကြတနည်းအားဖြင့်စိတ်မှဖြစ်နေတဲ့เนาะကိလေသာအမှိုက်ကိုတမာတိပညာဆိုတဲ့မီးနဲ့မြိုက်ရှို့မြိုက်ပြီးတော့နေကြเนาะဇာရာထဆိုတဲ့အတိပ္ပလေကအမျိုးမျိုးပြောလို့ရတယ်တူဟုတ်လားဇံဝင်စားပြီးတော့နေလို့ပြောတယ်ဇံဆိုတာတူနှစ်မျိုးရှိတယ်အာရမနုပါဇံလက္ခဏုပါဇံเนาะစိတ်တီညုံမဲ့စူးစားပြီးတော့နေတဲ့ဇံရှိတယ်ရုပ်နာတို့ရဲ့အလေးစားဒုက္ခအနတ္တလက္ခဏာရဲ့တူမကိုမြင်းပြီးတော့နေတဲ့ဇံလည်းရှိတယ်အဲ့ဒါကိုလက္ခဏုပါဇံလို့ခေါ်တယ်ဟုတ်လား ရှုလို့ဒါကဘဝရဲ့အကြောင်းကိုအမှန်ကန်သိအောင်လုပ်ပြီးတော့နေကြဟုတ်လားဇာယာထဆိုတာအဲ့ဒါကိုပြောတာရှုမြိုက်ပြီးတော့နေကြဘာလို့ရှုမြင့်ရမှာတုံးဆိုတော့အမှိုက်တွေကိုရှုရမှာပေါ့เนาะအမှိုက်တို့ဆိုတာမလိုလားအပ်တဲ့အရာပေါ့မလိုလားအပ်တဲ့အရာဆိုတော့ပေါ့စိတ်ရေမလိုလားအပ်တဲ့အရာတွေရာဂဒေါသမောဟကိလေသာတွေကိုအမှိုက်နဲ့ဥမာပေးတာပေါ့เนาะပညာကိုမီးနဲ့ဥမာပေးတာပေါ့အနိစ္စဒုက္ခအနတ္တမတိမြဲမှု မကောင်းမှုတန်ဖိုးမရှိမှုကိုသိတဲ့ပြင်ရပါတော့မေးပေါ့ဟုတ်လားအဲ့ဒီမေးနဲ့ကိလေသာမှိုက်ကိုဘာလို့မလို့ရှုတ်မြိုက်ပြီးတော့နေလို့ပြောတာဇာယာထဘိခဝေရှုတ်မြိုက်ပြီးတော့နေကြနောက်ကဘာပြောတော့မာပမာဒဋ္ဌမေးလျော့ပြီးတော့မနေနဲ့နော်ကို့အတွေးတွေနဲ့ဒါကိုမလို့ဖြစ်ပဲနဲ့နော်ကိုကကိုအရေးကြီးတယ်ထင်တာတွေကိုရှောက်တော့လှုပ်တော့လှုပ်နေတာပဲဒါပေမဲ့ဒီတခဲအရေးပါတဲ့အလုပ်ကိုမလို့ဖြစ်ဘူးပေါ့နော်အဲ့လာပါတော့ပမာဒမေးနေတာအမာပမာဒမမေးနဲ့တဲ့ ပါဘိုးမြတ်စွာဘုရားအကြောင်းပြပြီးတော့တိုက်တွန်းတော့အဲ့ဒီဥစ္စာကိုဘုံဘုံကသဘောကြတာမာပိစာဝိပတိတာရီနောဟုဒသေဃဏိကြာတော့မှငါလှုပ်တယ်လှုပ်ထိုက်တာမလှုပ်ခရဘူးငါမဲအခုစိတ်ငြိမ်းအေးရငြိမ်းအေးချောင်သူတော်ကောင်းတရားကိုတည်တယ်အတည်ရလည်းမရှိဟုတ်လားဟာငါတော့ဒုက္ခပဲဆိုပြီးတော့နောင်တာနဲ့ပူကလောင်ရတဲ့အဖြစ်မျိုးကိုမရောစီနေတဲ့အယံောအံပါကအနုတာဒနီအဲ့ဒါဟာတင်တို့အတွက်ငါရဲ့အရှုံးမှပဲတဲ့ gain သောအသက်တာနဲ့မင်္ဂလာနဲ့ပြည့်စုံရင်းနေတယ်ဆိုရင်အဲ့ဒါကိုဘုံဗုံတို့အမှန်ရအသိနော်ရှုမြိုက်ပြီးတော့နေကြမမေ့ကြနေနောက်ကြမှာစိတ်ပူပြီးတော့စင်းရဲပြီးတော့မနေကြစေနေတာဟာသင်တို့အတွက်ငါပေးတဲ့ငါရဲ့အစအုံးမှာပဲတဲ့အဲ့တော့နောက်ကြမှာဆိုတာဒီနေရာမှာပြောပြောသေကာနေရောပြောတာတစ်ချိန်မှာအဲ့ဒီပြဿနာအဲ့ဒီဒုက္ခလူတိုင်းတွေ့ရကြုံရမှာဖြစ်ရှင်ကြမှာဟုတ်လားအများစုဗုဒ္ဓရှင်တွေဟာဘာမှပြင်ဆင်မှုမရှိတဲ့တွေ့ကြုံအဲ့ဒီအချိန်ရောက်ပြီးဆိုရင်ရှုံးနိုင်ပြီးတော့သိကြရတာပဲများ အလွန်ရိုးရှင်းတဲ့အမှန်တရားကြီးကိုတည်တည်ကြည်နဲ့ကြွန့်ကျင်အောင်မလုပ်ခဲ့တဲ့အတွက်ကြောင့်ကြုံလာဆုံလာတဲ့အချိန်မှာလက်မခံနိုင်မဲနဲ့เนาะပူလောင်ပင်ပန်းပြီးတော့ရုံရင်းကန်ရင်းနဲ့ညင်ရင်းဆန်ရင်းနဲ့မကြည်မနှက်ပဲဒေကြရတာများတယ်။ဟုတ်လားတကယ်တမ်းကတည်ခြင်းတရားကိုလက်ခံရင်းဆိုင်နိုင်ဖို့ဆိုတာကမတည်ခင်ကအများကြီးလက်င့်ထားမှသာလေရနိုင်တဲ့ကိစ္စ။ဟုတ်လားဘုံမို့လို့မှအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အဆင်မပြေနိုင်သေးဘူးဆိုတဲ့အဖြစ် နော်ဒါို့လည်းအမှန်တိုင်းသိထားဖို့လိုတယ်။ဒါမှအဆင်မပြေသေးတာပေါ့အဆင်မပြေသေးဘူးလို့သိမှငါအဆင်ပြေအောင်လုပ်အောင်မှာပါလားဆိုတာကိုဖုန်းဖုန်းတို့နားလည်ပါ။အဲ့တော့အဆင်မပြေဘူးဆိုတာဘယ်လိုလုပ်သိနိုင်ရအောင်အစမ်းသေးကြည့်လေကွာ။သေတော့မယ်ဟဲ့ကြီးဆိုရင်လူတွေကထိတ်ကနဲဖြစ်သွားတယ်လို့ကြောက်သွား။အဲ့ဓာကိုကြည်ခြင်းအဖြစ်တကယ်မသေးသေးတာတောင်သေခြင်းချင်းခြောက်လာရင်ကြောက်ကြရယ်ဆိုရင်တကယ်သေတဲ့အချိန်မှာဘယ်လိုနေမှာလဲ။စဉ်းစားကြည့်နော်။ဒါကြောင့်နိုင်ချင်းနှိပ်ဆက်လို့ ငါတော့ဒီတောင်ကကြော့တော့မယ်မထင်ဘူးဆိုတဲ့အနေသားမျိုးရောက်လာပြီငါတော့တေးရတော့မယ်ねတူတယ်ဆိုတဲ့အနေသားမျိုးရောက်လာပြီဆိုရင်အဲ့ဒီအချိန်မှာကိုတက်တလုံးတံပိုးထားတဲ့ဥစားပြည့်ရှိအတိုင်းပိုင်းဘာဘာညာညာရှိသည်မရတွေဟာဘာမှအသုံးမတည့်တော့ဘူးဆိုတာကိုလက်တွေ့သိရလိမ့်မယ်အဲ့ဒီအချိန်မှာကိုဘက်ကမမမမရက်ပြီးတော့ကိုတကယ်တက်တာကွင့်ပြေးမဲ့အရာကကိုရဲ့အသိဉာဏ်ပဲဒါပဲကိုမမန်ကန်ကန်တိပြီးတော့ရင်ဆိုင်နိုင်ပြီဆိုရင်အစင်းကိုပြေးနေမှာပဲဟုတ်လား အဲ့လိုရင်းဆိုင်နိုင်ရွှန်းလို့ဆိုရဲအတိညာဘုံဘုံတို့ကတော့ဖြစ်အောင်လုပ်ထားမှာအခုအဲ့ဒါရှိနေပြီလားဖြစ်နေပြီလားဆိုရင်မရှိကြသေးဘူးဖြစ်ကြသေးဘူးဗောနော်အားရတော့အောင်ဖြစ်နေရှိနေတာမဟုတ်သေးဘူးဟုတ်လားအောဆပျက်စီးမှုသေးသေးလေးနဲ့တွ့ကြည့်ရင်ကိုပဲဘုံဘုံတို့ကတုံလောက်ချက်ချနေတာတွေ့ရတယ်ဗောနော်အဲ့တော့သေးပြီဆိုရင်ဒါပျက်စီးမှုတွေတဲ့မှာအကြီးဆုံးပဲလေအလုံးပွားလာပဲလေပိုင်ဆိုင်တာတွေလည်းကိုနဲ့မဆိုင်တော့ဘူးပသက်တာတွေလည်းကိုနဲ့ ဘာမှမဆိုင်တော့အကုန်လုံးပြတ်သွားတာပေါ့။တေးပြီဆိုအကုန်ပြတ်တာပဲ။အဲ့ဒီအကုန်ပြတ်တဲ့ကိစ္စကြီးကိုပုံပုံတို့တောင်းတရုံအတိညာနဲ့ရင်ဆိုင်နိုင်မှုမလွယ်ဘူး။အဲ့ဒါကိုမျက်စွာဖေးကထောက်ပြတာ။အတိညာဝမြင်မအောင်လို့သိရရှိတာသိအောင်လို့အဓိကဘဝဒီလိုဖြစ်တတ်တယ်ဆိုတာကြီးကိုသိအောင်လို့ပုံပုံတို့ကအပြောောက်ပဲရှိနေသေးတာတကယ်ဒီဥစ္စာတွေးလိုက်ရင်လက်မခံနိုင်တာကိုထောက်သွားဖြင့်ဒါဟိုတကယ်မသိဘူးဆိုတဲ့ဥစ္စာက ตีบ่โลณีตีเเปาะตะแกเหมตีบู้แล้วมะห่อบู้ตีบ่บะลุ่นนี่โลณีตีเเ่อห่าวบะล่อมาหนอผีหะเนาะบาวิดาวหุลิกะดาปัวเมี้ย่มาเลยซะละเเ่อห่าวเปียวละด้ายยามเญซัวพะยะซายาธะเนาะปัวเมี้ยจะชุ่แมจะจูซาจะอ้าทุจะตู้ยะอธิบัตเเ่ะอ้ายยี่หนอด้ายย่ะอธิบัตเเ่ะบะดุงชุ่เมี้ยจะห่าวหล่าเม้บี้โด่มะหนีเน่นองฉิงจะโด่มาเนาะนองดะรีเน่โกโกโกมะจีนะมู่รีเน่เล่มะคันนายมู่รีเน่ ပြာရခတ်ပြီးတော့ပူကလောင်းရတဲ့အနေထားမြို့ကိုမရောရှည်နေအဲ့လာဟာသင်တို့အတွက်ငါရဲ့အဆုံးအမပဲလို့အဲ့လိုတော့မြတ်စွာဘုရားထဲ့ပြီးတော့ဟောတာเนาะအယံရအမ္ဘာကံအနုတာတဏီအယံဤအဆုံးအမသည်ကဩသင်တို့အတွက်အမ္ဘာကံငါဘုရားတို့၏အနုတာတဏီအဆုံးအမပေးတဲ့ဟုတ်လားဒါကြောင့်တောဝဆက်တ္တရာဂုံ ਨੇ เนาะဘုံဘုံတို့မြင့်မြင်မှာမှာပြည်စုံခြင်းလည်းဆိုရင်ဒီအဆုံးအမ ठी ကိုဘုံဘုံတို့ကမလုပ်ဘုလို့တော့လိုက်နာဘုံလို့ဟုတ်လား ကောက်မှုရံကောက်မှုဆောင်ဖြူအောင်စိတ်ကိုထားအင်းဒါတော့အခြေခံအကြအုံးနဲ့အကြေပြန်ဆုံးအပိုင်းလက်ဆွဲအမြဲတမ်းပြုတ်ထားရမယ်ဟုတ်လားစောစောကပြောတဲ့လောက်ကြမမင်းနဲ့ဒါငါရဲ့အဆုံးမှပဲဆိုတဲ့နောက်ကြမှမပူဝါစီနဲ့ဒါငါရဲ့အဆုံးမှပဲဆိုတဲ့ဒီအဆုံးမှလေးရတယ်ပဲနော်ပြင်းပြင်းထန်ထန်ဒီဥစားကပိုးပြီးတော့ तू ကလေးလေးနဲ့လေးပြောထားတာမရောက်ဘူးလားရောက်တယ်နော်တောက်လျှောက်ကို तू ကတော့ဟိုအလို့30လောက်ကြလောက်ကြလို့အတင်းခိုင်းနေတဲ့သဘောမျိုး သေးရောက်နေတယ်ပေါ့နော်။ဘာလို့လဲအဲ့လိုခိုင်းနေရခိုင်းရတယ်လေဆိုတော့ဟုတ်တယ်လေ။သေချိန်လို့ဆိုတဲ့နောက်ကာလဘယ်ချိန်ရောက်မယ်ဆိုတာဘယ်သူမှမသိနိုင်ဘူး။ဟုတ်လား။ကျိုးရပါစို့ဘုန်းဘုန်းတို့အဲထမင်းစားတယ်ဆိုတာတနတ်စာဘီရင်နောက်ထပ်2 6နှစ်8နေမှစားမယ်။မှန်းလို့ရတယ်။ဟုတ်လား။အဲ့တော့အဲစားအမယ်ကိစ္စလေဘယ်ချိန်ကျစားမယ်စားတယ်အရလေးဘယ်လိုရှိတယ်။အပြင်းချင်းဆင်းချင်းလေးရရင်ပေါ့နော်။ဒီသေခြင်းဆိုတဲ့နောက်ချိန်မှာတွေ့ရမယ်နောက်ကာလဆိုတာဘယ်ချိန်တွေ့ရမယ်ဆိုတာ မတိမတိတဲ့အဲ့တွဲကြောင့်အချိန်မရွေးကိုယ်တဲမှာဒီအကြီးအသေးရင်ဆိုင်နေတဲ့အစွမ်းဟာရှိထားမှသာလေအဆင်ပြေမှဟုတ်လို့မြတ်စွာဘုရားဒါကိုအကြီးအကျယ်အနေနဲ့လောက်ကြလို့ပြောတာဟုတ်လားဒါကြောင့်မလို့เนาะတောဝါစတုတ္တမင်္ဂလာယဟုတ်လားစုံမလွယ်ကနာယူစီဆိုတာလေးကိုเนาะလေးနေတဲ့အဆင့်တရာအောင်ပြပြွားလေးเนาะမင်္ဂလာတရားလေးပြေဆောင်ခြင်းတည်းဆိုရင်မကောင်းမှုဆောင်ကောင်းမှုဆောင်ပြောင်းစေကိုထား ဒီစီးမြင်ဒီစီးကံလေး ਨੇ အညီငါနေမယ်ဆိုတဲ့အတိတ်ထံပါရမီလေးပါဖြစ်ပြီးတော့နေမယ်ပေါ့ဟုတ်လားပြင်ပါလို့မလို့เนาะအဲ။နောင်ကြမှာငါမပူရစေနဲ့လို့ကိုကိုကသတိပေးရမှာပေါ့เนาะသတိပေးပြီးတော့ငါလုံမဖြစ်မယ်ဆိုတဲ့အတွေ့အမျိုးအမြင်မျိုးဒါလည်းပြုဆုံးမခဲ့တာတော့မြတ်စွာဘုရားဆုံးမတာပေါ့ဟုတ်လားဒါဘမို့နောက်ဆုံးအပိုင်းလေးပြောပါနော်အဲ့တော့တရားလေးပဲအချိန်စေနေเนาะဒါကြောင့်အမြင့်မြတ်ဆုံးမင်္ဂလာတရား ਨੇ ပြည့်စုံသည်အတိ ကျိုးပါအထောက်နိုင်ကြရတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစဥ်စုတို့ရဲ့အစွမ်းတတေးကြောင့်ဖရာတပိတော်တို့သည်မေညာပူညာမြတ်နိဗ္ဗာန်ကိုလင်းမြန်ထौ့ချောက်မျက်မှောက်ပြုပါやစေဂုံသာဟုပတ္တနာအောင်စုပြုကြဂုံရာတတိ